နေချက်မဲ့ရေးကြည့်တာနော်ကျွန်တော်ပြောချင်တာဟင်းချက်တဲ့နေရာမှာစီဟုတ်စီတတ်တာလေးကျွမ်းကလေးလျော့ကတ်ပါကျွန်တော်ခုလေသမီးတိုင်းနေသမီးစားတယ်လေဟင်းကမမွေးဘူးအရသာလဲပော့ပော့နဲ့မမွေးတာမမွေးတာမွေးအောင်ဒီလိုလေးချက်ပါနော်မွေးအောင်ဒီလိုလေးချက်ကြပါနော်ကဲဒီမှာဒီဒီပါစီဟုတ်လေးရှွမ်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 းနဲ့အဲ့လိုပြင်နေအောင်ချက်အဲ့လိုချက်တော့မှဒီမှာလေရင်းကမွေးသွားရင်းကမွေးသွားပြီရင်းကမမွေးဘူးဖြစ်နေတယ်အဲ့ဒါမှငရုတ်သီးရောက်လာတာလေးပဲရှိတယ်ရင်းကမမွေးဘူးဖြစ်တယ်တော်တော်စားနိုင်လေအများကြီးလိုအပ်နေတာစီတတ်တာလိုရပါစီတတ်တဲ့နေရာမှာအရန်ရေးကြည့်ပါတော့ပြစ်ဖို့မြည်ဟုတ်လားကိုရဲဝဲရမင်္ဂလာပါရှင်ဆိုတူမင်္ဂလာပါနော်ကဲစစ်သားထဲဝင်လို့မကြည့်လိုက်ဆက်ဆက်ရေးနေမှာလိုင်းကြသွားတဲ့ကြောင့် viewer မပေါ်လို့ viewer လေးမှတ်မိပါအောင်เนาะဟုတ်ဘာဟင်းလဲဆိုတော့ဒီနေ့ကကြက်ကြောက်ဖြုံနေကြက်သားနဲ့ကြောက်ဖြုံကြီးအလုံး50အချီးအလုံး50နဲ့ကြောက်ဖြုံကြီးအလုံး50နဲ့ကြက်သားနဲ့เนาะအေးငပိရေဖြော်နဲ့ချမောင်ကျော်မှာဖြစ်ပါရဲ့ငပိရေဖြော်နဲ့ချမောင်ကျော်တဲ့ကြောက်ဖြုံကြီးကြက်သားနဲ့ကြောက်ကြက်သားကများတယ်နော်ကြက်သားကခြေထောက်အချိန်20ခေါင်းအချိန်20အသားအချိန်20အချိန်60ကျော်တယ်အိုးရှင်တန်ခါနေပေမဲ့စက်သားကိုရှယ်ချက်ထားတာနော်ခင်းကကဲလာမယ်စက်သားထင်မင်္ဂလာပါရှင်လေးရေတဲ့ဟုတ်ကဲ့ပါအနီးစုမမင်္ဂလာပါရှင်ကဲစက်သားတွေလာအချိုချက်ပါတော့ငရုတ်ပြီးမငရုတ်မဝင်းဆိုးကတာတို့ပါနော်ခန်းကောမငရုတ်ပြီးမပါဘူးတော့မစီလေးနည်းနည်းလေးလဲသုံးတယ်ဆိုတာကအိုးကြီးလို့နော်စက်သားလေးကိုအဲဟုတ်လို့လေစီလေးတတ်ချက်တာတော့ရပြီဟုတ်လားကဲမွေးပြီးတော့ရင်းနဲ့လေးနဲ့မွေးကြိုက်ဝါးခြင်းလို့နော်ကဲထဲတရားလေးတစ်ခုရှိတယ်ပဲငါပြားကြီးလေးအတင်းနဲ့ဆောင်တာပဲငါပြားကြီးရောက်လာတာဒီအတင်းနဲ့ဆောင်တာမင်္ဂလာပါရှင် viewer လေးမှန်မေးပါမင်္ဂလာပါအားလုံးခဏလေးဆောက်ပဲငါပြားလေးခဏလေးဆောက်ဒီလေးပြန်တာတို့ပါရှင်442ရောက်မင်္ဂလာပါကဲကဲဟုတ်ပြီရပြီကိုကိုနိုင်ရတာတို့ပါနော်3642ပါရဲ့မင်္ဂလာပါချန်ချန်တာတို့ပါဒီဘက်မှာတစ်ဖက်ပြောလာကြည့်ပါဗျာဒီမှာနော်ဒီနေ့ရအချိုပွဲနေနဲ့စင်ကာပူကော်ဖီလည်းပါပါရဲ့တဲ့စင်ကာပူကော်ဖီပါဒီမှာလေအဲ့ကြောက်ဖြုံကြီးပါကြောက်ဖြုံကြီးတွေပြဲကွဲနေကြောက်ဖြုံကြီးအလုံး50မင်းကြီးကပါဟင်းလိုက်ညီမလေးစုရဲ့ဒီနေ့ကတော့ကြက်သားနဲ့ကြောက်ဖြုံကြက်လေးရဲ့ပြီးလို့ရှိရင်ချက်မောင်ကျော်ရဲ့ငပိဖြော်ရဲ့ဖြစ်ပါရဲ့ဖြော်ရပါအချိုပွဲနေနဲ့ကတော့စင်ကာပူကော်ဖီပါတဲ့ကဲလာငပိဖြော်မယ်အမရဲ့ချက်မောင်ငွေထားပြီးသားပြီပါနော်အပိရေဖြော်ဖို့ပါမှန်ပါအပိရေဒီမှာအပိဒီဘက်ဘေးနေလားလာကြည့်လိုက်ရအပိရေဖြော်ပါမယ်ဟောအပိရေဖြော်မယ်စေတူမြူအမအပိဖြော်ရဲ့ပါဝင်ပစ္စည်းတွေပေါ့နော်ဒါလေးအချိုပဲအချိုတော့ပြစ်ထိုက်ပဲကဲစေတူမြူစေတူမြူရင်ထဲထားပြီခဏလေးတားလာတားလာဒီဖက်ကျော်လာဒီမှာစင်ဟူအောင်ပြီးပြောင်းလို့လားဒါစုတွေဖယ်လားဒီဟာနိုင်ရလူမင်္ဂလာပါဦးမိုးနဲ့ဘာလဲမင်္ဂလာပါကကြီးတွေပေးဟောက်ကကြီးတွေပေးကလေးမတွေကကြီးပေးဂျူလိုင်းဂျူလိုင်းရမင်္ဂလာပါရှင်ခိုင်လား944ရအားလုံးပဲမင်္ဂလာပါကဲစင်ဟူကော်ဖီဖြော်ဖို့ပါနော်စင်ဟူကော်ဖီဆိုတာကျွန်တော်တို့အသက်ရွယ်တွေသိကြပါတယ်ကျွန်တော်တို့ကတော့ဗရင်လောကတည်းထွက်လာဗရင်လောကတော့အဲစင်ကူကော်ဖီလေးတောက်လိုက်ရယ်အဲအဲ့ချင်းလေးကိုပြေးပြီးတော့လေအလုံးလုံးလို့သိကောင်းပေါ့ရင်းရသူကမင်္ဂလာပါညီမလေးရယ်မင်္ဂလာပါရှင်ရေရေလေးနဲ့တက်ထဲပါလားဆက်ဆက်ရေးမှမင်္ဂလာပါညွန့်ညွန့်မှမင်္ဂလာပါရှင်တက်နိုင်ဦးမင်္ဂလာပါဒါလေးကခဏဖေးတာဒီရောင်ကတာတို့ပါဒီချက်ကတက်နိုင်ပါစေတဲ့ပေးရစနဲ့ပြပါစီရှင်ကဲပါအခုကတော့တက်ပါပါနော်ကော်ဖီနဲ့နေရဖြစ်ပါရယ်ဟုတ်ဒါမဟုတ်ဘူးအချိုကြောင့်နဲ့တာအချိုကြောင့်နဲ့တာစင်ကူကော်ဖီဆိုတာကျွန်တော်တို့ကော်ဖီနဲ့တပည့်နဲ့အချိုကြောက်ကိုနှက်ထားတာတောက်လို့ရမ်းကောင်းတယ်ရတာခုတော်တော်လူတွေမသိဘူးပြန်ရောင်းရောင်းရမှာနော်ဒါလေးကိုကျွန်တော်လုပ်ပါတယ်နော်ကဲဥသာတွေမင်းတို့တွေအားတဲ့လူတွေဟဲ့အားတဲ့ဖွဲ့ဒါဟိုနှိုးစီနှိုးစီနှိုးစီနှိုးစိအကုန်ထောက်ချင်းနှစ်ရှစ်တောင်ရ၅မိုင်ဝမ်းမြစာပင်တာတို့ခေါ်ပါရဲ့မိပါပါရှင့်မင်းတို့ရဲ့တတိယရက်မထပ်ဘူးတော့ဦးမိုးရှင်နဲ့တာတို့ပါဟုတ်ကဲ့ပါရှင့်ကိုအောင်မြင့်မင်္ဂလာပါရှင်ဒေါ်ယီ MGK ရတာတို့ပါနော်အဓိကစားလေးထည့်ရပါတယ်အဓိကစားလေးပါစားလေးမဟုတ်ဘူးအပားတစ်ထောင်စားတော့စားတော့ဒီလောက်ထည့်ရတယ်ကဲ
ဒီနေ့ပါချက်တာလေတော့ကြက်သားနဲ့ကြောက်ဖြော်ရဲ့ငပိဖြော်ရဲ့ချမောင်ကျော်ရဲ့ဖြစ်ပါတယ်အချိုပွဲနေနေရတော့စင်ကာပူကော်ဖီပါအချိုကျောက်တို့ကမှတော့နှက်နေပါရဲ့လက်ဖက်ရည်အချိုကျောက်ကိုနှက်နေပါပြီငွေကြိုင်နေတာပဲနော်နဲလို့ကျွန်တော်ငကပြောင်နဲလို့ဒီကငကပြောင်နဲ့သုံးပါတယ်ငကပြောင်နဲလို့သွားပြီးဖြတ်ဝဲရပါတယ်နော်ကဲဘယ်လာလို့သိဟုတ်နိုးသိန်းဟိုစားလို့လေနိုးသီနိုးသီ40အဘူး30လောက်ထက်အဲ့နိုးသီဘယ်လောက်လဲဒါဒီဘက်30 35နိုးသိန်း35အဲထည့်ပြီးပါအဲ့ဒါဆိုရင်ခဏလုံးနိုးသီ30တပါး20နဲ့23 6နိုးသီ10ဘူးထက်ထက်နိုးသီ10ဘူးကမောရီယာကြီးနေပါရဲ့လို့ပြင်များနေလို့ဦးမို့တို့တတိယပါရဲ့ဟုတ်ကဲ့ပါကိုမင်းပါပါကိုဝင်းအောင်နိုးသိန်းကများတယ်တပြားနိုးသိန်းတယ်တဲ့63ပါတဲ့ဘယ်ရက်များလဲလို့ကြည့်ရအောင်ကျွားကြည့်နေပါတယ်တာတို့ပါတဲ့အတန်ချိုတာတော့အတန်ပါရှင်လေးစုပါဟုတ်ကဲ့ပါဒီဘက်ကခဏလေးနော်ဒီဘက်တော့ကြက်သားလေးကိုဒီမှာနော်စီတက်ထားပါရဲ့မှုန်းနေတာပါပြီးပြပြလိုက်ပါအောင်တော့ကျွန်တော်တို့ရင်းကြက်တို့မျိုးကြက်တို့နေနဲ့ဟာမှုန်းကြနေတာမှုန်းနေတာအဲ့မှာလေကျွန်တော်တို့ခုလေဟိုတော်တော်လေဟိုအိမ်မှာချက်မစားနိုင်တော့မင်းဆိုင်တွေစားအနံ့ဟိုမရှိတာဒီလိုကတ်ပြီးတော့ဂျိုင်းထဲမှာဒီလိုနန်းဘာမှမရဘူးကင်းတို့ဒီလိုနန်းဘာအနံ့မှမရှိဘူးချက်မကြော်တာကြည့်ကျင်ပါရဲ့ရှင်တဲ့ချက်မကြော်တာခဏလေးနော်ဒီမှာလေးကြည့်မယ်အမားကြီးမတွေ့ဘူးလေဟုတ်တယ်အနီးဟာအနီးကဒီနေ့နည်းနည်းနေခဲ့မှာပါတယ်ဒီမှာတို့ကျွန်တော်တို့ကသူကြီးရတာလို့ပါရှင်ဆိုင်အမှန်တိုင်းပြောဆိုင်တွေကလည်းနည်းနည်းလေးဟိုစားပေါ့ဟိုစကြင်တွေကရောင်းရတယ်စကြင်တွေမှာငွေချင်းငွေပို့အဲ့ဒါတွေပေါ့နော်အဲ့ဒါတွေများတယ်ဟိုဘန်လွဲအဲ့ကိစ္စတွေနဲ့နည်းနည်းပြင်းမှန်းတော့ကဲလာကျမရေးတက်စာအစားစာလေးပေါ့ဦးမိုးရေးတဲ့ဟုတ်ပါရဲ့ရှင်ဘာဟင်းလဲဆိုကြက်သားနဲ့ကြောက်ဖြုံပါကြက်ကြောက်ဖြုံပါအတိုင်းကျမရေးနဲ့ညီမျိုးပါရဲ့ကြက်ဖြုံတမချောက်တွေဆွတ်လို့မင်္ဂလာပါရှင်နဲ့ပတင်ရအမဲကြီးပြစ်ပါရဲ့တဲ့ကျေးဇူးပါရဲ့ဒီမှာအချိုကြောက်တွေထားထားလိုက်ဒီမှာနော်အဖက်ကိုဖိထုတ်ပါပြီတတိ833ညားပါတဲ့โอเคป่ะไทยวันนี้ญาติจีนพี่ก็ตาดูไปแก่ป่ะมาโนดิบลาวขึ้นตัวเลยโนดิ40โนดิ55บูโนดิ55บูโอเคป่ะตาใส่นี่มาเนาะโนดิ40โนดิ55มาปั่นองค์อ่ะตาดูป่ะရှင် Venus ก็มิงลาป่ะโอเคป่ะเอမင်္ဂလာပါသမီးစုရဲ့မင်္ဂလာပါရှင်လိုင်းမြန်ကောင်းကြလားမသိဘူးရှင်ဆက်ထားခြင်း viewer မပေါ်ဖြစ်တော့လေအမားတို့ကကြည့်ရတာအဆင်ပြေလားမသိဘူးရှင်ဟုတ်တစ်ဖက်ချက်ဖက်ကြီးဆွဲထုတ်လိုက်ပြီနော်စင်ကာပူကကြည့်နေပါရဲ့တဲ့ဟုတ်ကဲ့ပါစင်ကာပူကဖီစင်ကာပူကစင်ကာပူလည်းကုန်မရောက်ဘူးလားစင်ကာပူကဖီလားပါလားတော့မသိကျွန်တော်တို့ဒီတက်မှာအသက်နဲ့ရတဲ့လူတွေရှိကျွန်တော်ငင်တော့တောက်ခဲ့တာစင်ကာပူကဖီဆိုတာတစ်ဖက်ကြီးကိုတစ်ဖက်ကြီးကော်ဖီကိုကဖေးဒီကျွန်တော်တို့ဥစားနဲ့အချိုကြောင့်အရင်နဲ့ချော်တာတပြိုးပေါင်းလေးစားသူကောင်တောက်လို့ရန်ကောင်းတာနော်ဒါကိုတောက်ခွေးရမြညာရှိရင်ကျွန်တော်တို့မှန်းမေးပါဦးဗျာစင်ကူကော်ဖီတောက်ခွေးရလို့ရှိရင်မှန်းမေးပါဦးဒါဆိုရင်အသေးစားတဲ့အသက်က40အထက်ကြီးပဲဟမ်45အထက်ကြီးပဲအဲစင်ကူကော်ဖီတောက်ခွေးရလို့ပြောပါခင်ဗျာမင်းမအောင်တာတို့ပါနော်အနီမတီယာမင်္ဂလာပါရှင်ကိုပြည့်အားလုံးတာတို့ပါတာတို့ပါလဖေးနဲ့ကော်ဖီနဲ့ကိုလဖေးအနှစ်ထဲမှာကော်ဖီလေးနဲ့နော်ကိုတန်းလေးဦးကမင်္ဂလာပါနော်ကိုကျော်နဲ့မင်္ဂလာပါဘာမကောင်းပါဘူးတဲ့ဟုတ်လားရှင်သမီးဘာနဲ့သွားလဲ Wi-Fi နဲ့ဟိုသာပြောတာ VPN section နဲ့ section အစ်စ်တော့ပြန်ချိန်ရဲအစ်စ်လည်းအစ်စ်လည်းဝယ်တာနော်ဟုတ်ကဲရပြီပင်ကပြာကြီးထည့်မဲ့သားအဆင်ပြေပါရဲ့တော့အားဆိုလို့ရှိရင်တချို့လိုင်းလေးမကောင်းတာတွေပါလိမ့်မယ်နော်ဟုတ်ကဲ့ပါခဏနေလို့တပ်ဖူးပါလေ49ပါတဲ့အသက်ကဟုတ်တယ်ဝင်းဝင်းရလဲတပ်ဖူးပါရဲ့တဲ့မန္တလေးရအမြဲကြီးပြစ်ပါရဲ့တာရုပါရဲ့ဟုတ်ကဲ့ပါတပ်ဖူးတယ်တလားကောင်းတယ်နော်တပ်ဖူးပါလေဟုတ်တယ်အဲ့ဒါဆိုရင်သေးကြတယ်45အထက်နဲ့60လောက်ကြားထဲမှာသူတပ်ဖူးကြ60 80ဒီတင်းတင်းထုံးကတပ်ဖူးပါရဲ့တဲ့။ဦးမြတ်ဝင်းရလည်းတပ်ဖူးပါရဲ့တဲ့။နေမင်းခင်ရတော့မတပ်ဖူးပါဘူးတဲ့။ဒါကျွန်တော်တို့တက်ရည်တပ်ဖူးတယ်။
အတဘူးရဲ့လူတွေဆိုရင်တော့ငဲတယ်ပေါ့နော်တဘူးရဲ့လူတွေဆိုတော့အတကြီးရဲ့ပေါ့ဥမ္မောအစီအစဉ်ကြည့်ရတာပုံမှန်လို့ဖြစ်နေပါပြီဘဟုသုတရပါရဲ့တဲ့ကိုတက်နိုင်ရမင်္ဂလာပါရှင်ဒါလေးကိုအောင်မြင့်မြတ်ကမင်္ဂလာပါရပြီလားသာမမချက်မချက်မချက်မတစ်ဖက်ကော်ဖီမင်းကော်ဖီလားမြမပါအနီစတလာတဲ့မင်္ဂလာပါနော်အမရေဒါတော့ဆုကော်ဖီပေါ့နော်ဒါဆုနော်ဆုကော်ဖီနာမည်ကျော်ဆုကော်ဖီပါကျော်ကျဆူလေထက်ဆူလေထက်တပ်ဖူးပါရဲ့ဦးမိုးတဲ့စင်ကာပူသွားလေရင်တောက်ခဲ့ပါလေအရန်ကောင်းပါလေတဲ့အဲ့ဒါဆူမတကယ်ကြီးလားမကြီးလားမသိဘူးဒါတော့စင်ကာပူရောက်ဘူးရဲ့လူကတကယ်တပ်ဖူးရဲ့အကြောင်းပြောလိုက်ပါပြီဟိုလည်းတပ်ဖူးပါရဲ့တဲ့တက်လေးတဲ့ဟုတ်တယ်အဲ့မှာတနဲ့တနဲ့မကွဲလူပဲသွားပြီအဲ့ဒီမှာသူ့အခြေဆုံးကတက်ပြောရင်ကဲနော်ကဲ55ပါတဲ့โอเคတဲ့စင်ကာပူကော်ဖီပါတဲ့โอเคပါမိမိကကြည်နေပါတယ်ဟင်းနေရတနေ့မှမထအောင်เนาะတဲ့ရတိုင်းကြည်ပြပါတယ်တောက်ဖူးပါတယ်တဲ့ဟုတ်ကဲ့ပါစင်ကာပူတောက်ဖူးပါတယ်65ပါတဲ့အဲတွေ့လားဥမ္မာပဲရွယ်တဲ့ဟင်းချခဲ့တာပါတယ်တဲ့အာကျွန်တော်ကဟိုစားလောက်ကြရပေါ့အစိတ်လောက်တွေကအစိတ်လောက်တွေကချက်ခဲ့တာဟုတ်ဘူးတကယ်ချက်ခဲ့ရတာအိမ်မှာတတော်မိပါတွေကဟိုအိမ်ကချက်ခဲ့ရတာကကြီးမမနဲ့သွန်းလောင်းလို့ချက်ခဲ့တာ29လောက်ကစချက်တာ28ရက်စချက်တာဟိုသွန်းလောင်းမှုကြီးမမအိုးကြီးတွေချက်ခဲ့တာတကယ်လည်းချက်ခဲ့တာကကျွန်တော်တို့ဟို14နှစ်လောက်တည်းက13နှစ်14နှစ်တည်းကအိမ်မှာသမီးဝတ်တယ်ရတယ်မိဘတိုက်ရတယ်အဝိရှောရတယ်နောက်ပြီးတော့အဲ့ဒီတော့ခင်းကြီးတာမချက်ရတာကျော်လို့လေကျော်ရတယ်3နှစ်လောက်တည်းကကျွန်တော်ကျော်နေရတယ်ဒါအိမ်မှာမိသားစုအလုပ်ကမ်းရှိတော့အမေရသမားအားတော့အမေကိုသာအဝိရှော်ရတယ်ဟိုမှန်မှန်ရရရှစ်တန်းကျောင်းသားလောက်ပြန်လာပြီဆိုဟိုကျောင်းကပြန်လာတာနဲ့နောက်ဖွေးကိုတန်းဝင်ပြီးတော့ဝတ်စားလဲပြီးတာနဲ့ဝတ်ရှိသမျှအဝတ်တွေအားလုံးကိုထည့်ပြီးတော့ရေစိမ်းနီးဆက်ပြမဟုတ်အရင်ကတက်တာဆက်ပြမဟုတ်တက်ဆက်ပြမဟုတ်နဲ့စိန်နာနော်ကြာပြီဟိုတာဟိုဘက်တည်းကူတော့လာရန်ကုန်လဖေးဆိုင်မှာတပ်ဖူးပါရ64နှစ်ပါရှင်တဲ့ဟုတ်တယ်64နှစ်ပေါ်တာအားလုံးကြမ်းမကြပါစေတဲ့ပေးတဲ့ဆုနဲ့ပြပါစေတဲ့ဟိုဘက်တည်းမောလဲပြပြပဲဖွဲ့သားကြီးကြမ်းမပါစေဟုတ်ကဲ့ခုနအချိုကြောက်တွေဖယ်ပြီးတော့ဆုကော်ဖီထည့်လိုက်ပြီပေါ့နော်ဆုအမုံတွေထည့်လိုက်ပါပြီဆုမုံပြက်ဒီပြမပျော်သွားပါလေဆိုဆုမုံကဆုကိုသုံးရတာကလေဆုကတော်တော်အကျန်းနိုင်မှုသာပါလေကျွန်တော်တို့မကြံဘူးကျွန်တော်တို့တွေပါလေဒါပြားလေးတွေတော်တော်ဟာလေအမုတ်တွေကလေဒီပုံမှာပြေးတယ်စင်သူ့အရန်ကောင်းတာဒါစုကိုအကုန်များသိပါတယ်နော်လဲလန်းစုအိုးဝေးတွေကမွေးကြိုင်နေတယ်လဲလန်းစုပါအိုက်ရှေးရဖြတ်သွားဆိုတဲ့ကော်ဖီနဲ့တင်းနေရတင်းနေတာဟိုသူ့မဟုတ်ပါလေဘောလုံးကြီးနဲ့လေတန်းကြီးမကြံဘူးကဲဟိုဘက်တော့ထည့်ကြအောင်ဒါဒီဘက်တော့လာထည့်နေလားဒီဘက်စုနေပြီလားထည့်သားထည့်ဟေးချက်ပြုတ်နေတဲ့ရင်းနဲ့ကုတူလေးရဝိုင်းကူပေးခြင်းလိုက်တာမနီးလို့တာတဲ့ဟုတ်ကဲ့ပါနော်အိမ်အောင်ပြီးတော့ဦးမိုးပဲချက်တာလားဟာမှန်တာဗောကိုကရှာချင်မိတာလို့အဲ့ဒါလေးဟိုတစ်တော်လေးတော့လို့ဥပါပဲတလားကိုကရှာချင်မိတာလို့အိမ်အောင်ကြားတဲ့ချက်တက်ဘူးတော့တဲ့ရတယ်လို့ချက်ပုတ်တက်လားဆိုပုတ်တက်ဘူးတဲ့ဘယ်ဥကျော်တက်လားမကျော်တက်ဘူးတဲ့တစ်ပြေချက်တစ်ပြေတော့ချက်တက်တယ်အဲ့ဒါဆိုရပြီလေအာမကွာအဲ့နေရစပြီးရှော့လိုက်ရတာဘာလို့မှမသိဘူးအဲ့နေရစရှော့လိုက်ပြောတယ်လေရှစ်ရှစ်တည်းကြီးနေပါရဲ့တဲ့စင်ကာပူခေတ်စားတဲ့အချိန်နဲ့65နှစ်ပါဦးမိုးရဲ့နေကျင်ဆုံးအလူတွေတနေ့တမျိုးပြည်ကြီးဖြစ်ရပါရဲ့တဲ့ဟုတ်ပါရဲ့တန်ခါတွေအတွက်လည်းဆက်ဆက်ပါပါလေးဟုတ်ပါရဲ့ဟုတ်ကဲ့ပါဆုကော်ဖီကိုကြိုက်တယ်တဲ့ကော်ဖီနဲ့လက်ဖက်ရည်ရောဖြော်တာလေးတဲ့ဟုတ်ပါရဲ့ဟုတ်လားလို့စီနိုးစိလို့စီဘူးဟုတ်တာပေါ့ဘူး40ဖြစ်သွားလားလို့စီဘူး40လို့စိလို့စိ55ဘူးစဉ်းစားဟင်းနေမထဘယ်သူစဉ်းစားပေးလဲဆိုဥကိုတိုင်းပဲစဉ်းစားတာပါဘဝတူတွေဥမိုးရေတဲ့အားဆိုရင်တော့ချက်ကျွေးနေတဲ့တူပါရဲ့ဥတို့သလားညံ့ဝင်လားအဟုတ်ကွမ်းမိုးကျော်အကောင်ပါပါလာကျင်းမယ်လားဒီလိုရှင်တန်ခါတစ်ထောင်ဆိုရင်ဟဲ့ဥတော်ရေပွားနေပါရဲ့တဲ့ဟုတ်ကဲ့ပါတရက်တရာမိသားစုဝင်လေးပါမင်္ဂလာပါရဲ့မင်္ဂလာပါရှင်
တမန်တော့လဖေးဦးပါဟုတ်ပါဘူးကျွန်တော်လေခုနကြည့်တဲ့လူဘယ်လောက်ရှိတယ်မသိဘူးပါသူကလည်းမပေါ်ဘူးဖြစ်ကျွန်တော်တခုပြောဝေခံစရာရှိပါတယ်ဟိုကျွန်တော်မိမကျွန်တော်နိုင်လို့လည်းမဟုတ်ဘူးကျွန်တော်ကကြောက်လို့လည်းမဟုတ်ဘူးကျွန်တော်သားသမီးသားလေးတွေကိုလေဟိုဂရုစိုက်စေချင်တာမင်းဂရုစာငါလုပ်မယ်ဆိုပြီးကျွန်တော်ကမနေ့သားတို့ကြောင်းသွားဖို့ဆိုမနေ့ညလေးကကျွန်တော်ချက်တော့ကောင်းလိုက်တာဟဲ့အဲ့နန်းကြီးတယ်တော်တော်မွေးရတော့ကိုကြီးငယ်ဘွားကိုပြန်သတိရွားကြီးမွေးလိုက်တာကော်ဖီနဲ့လက်ဖေးလေးရောလိုက်တော့ဟာ 1.7k ပါတဲ့ကြည့်ရတူကကော်ဖီနဲ့လက်ဖေးလေးကော်ဖီလက်ဖေးအချိုးเจ้าနဲ့ကော်ဖီနဲ့ရောလိုက်တာမွေးချက်ကလန်ထွက်နေတာပဲနော်ကိုကြီးငယ်ဘွားသတိရတယ်လို့မတော့တော့ဘူးတော့ဘယောင်းလည်းမယောင်းတော့ဘူးတော့ဘူးလေဝဲဘူးလေသားကြီးကောင်းပြီးတခါလည်းပဲယူကောင်းဝဲဟုတ်တော့အလုံးချုပ်တာကိုအခုအလုံးချုပ်တာကိုသူကဆိုင်ထဲမရောက်တာအဓိကဆိုင်နေမရောက်တာကိုအလုံးချုပ်လို့နှမျိုးရောပြီးမှပြန်ဖြော်ရဆိုတော့ဒါလေးလိုပဲလို့စီလို့မလားလို့ဒီကတိချခုန်ကိုပါရဲ့မင်္ဂလာပါနော်သူကအပြိုကြီးလားခံရအပြိုကြီးလားတဲ့那樣弄吧。我不要歪。哎。這弄。這6 5 4。老不老呗。是吧耶的接著。老不老呗。老比我慢呗啊。他來來到進的要快了快了。沒有沒有沒有再吹歪沒。過丹南的通啊吧沒有吧喏接下來比地撇來。他們不把我們咱們把我們進入的。လာရောက်မေးရမင်္ဂလာပါဦးမုန်းနဲ့ဖွဲ့အားလုံးနဲ့မင်္ဂလာပါအဲ့ဒါပါသားသမီးတွေကိုသူကဂရုစိုက်ကျွန်တော်ကလုံးဝလက်မကြည့်နဲ့အဝိရှော်မိဘူးတိုက်ဒါဟိုသားငယ်လေးသားကြီးမွေးတဲ့ချိန်အားဆိုရင်သားကြီးမွေးတော့သားငယ်မွေးပဲကျွန်တော်ကကြွမ်းကျင်တာတစ်ခုပြရစရာရှိတယ်နောက်နေ့မှပြကျွန်တော်အင်ကြီးတိုက်ဒီဘာပဲတိုက်တဲ့ကျွန်တော်မိဘူးကိုမိဘူးနှလုံးနဲ့တိုက်တတ်တယ်ကျွန်တော်အင်ကြီးမိဘူးနှလုံးနဲ့တိုက်တာကျွန်တော်အင်းကြီးခင်းပြမိဘနှလုံးဘယ်ညာချတာလားကျွမ်းကျင်တယ်မိဘတိုက်တာနှလုံးနဲ့ဆိုကြာလုံးအားကြည့်လို့မိဘနှလုံးနဲ့တိုက်တာနောက်နေ့ပြတော်တော်တောက်ကောင်းပါရဲ့တဲ့အမေဖြော်ဘူးလို့ပါဟုတ်ကဲ့ပါအန်ဒီအောင်မဆုအပူချောရဲ့ကျေးဇူးပါမတ်တီဒီမိုးကရွာရွာကလေးအနီးတွေကမချောက်အဝတ်တွေကများအလောက်ကလည်းရှိမိဘနှလုံးနဲ့တိုက်တာနှလုံးနဲ့ဆိုမချောက်လို့ဟဲ့မဟုတ်ဘူးကျွန်တော်တို့အဲ့ဒီလေးတဲ့မို့ဟိတ်တဲ့လို့ငငယ်တော့အကိုရဲ့ကိုကလည်းမယူသဖြစ်သလိုသိရမလားမိဘနှလုံးနဲ့တတ်ရတာဟုတ်တယ်ထောက်လာမယ်ခေါ်လာလို့ပြောလို့ဆိုးလာ3938ပေါင်းလိုက်တာဟဲ့ကိုမန်တက်သွားလို့ပါနော်အသိဝင်နံပါတ်မှာပေါ့မှာဆိုလို့ပါဥကိုကနိုင်ကေပင်းနံပါတ်ပေးပါလူချင်းလို့ပါဆိုဟုတ်ချက်ပေါက်မှာပြောထားပေးပါနော်ညီမတို့ကေပင်းနံပါတ်ပြန်ပေးပေးပါမယ်ရှင့်မဟုတ်ဘူးမဟုတ်ဘူးအဲ့ဒါမဟုတ်ဘူးငါပြောတာလက်ဖေးကိုပြပါဆိုတော့လက်ဖေးကအငွေ့တထားတာပဲဆိုတော့လို့အသက်မမီဘူးရိုက်ပြဖို့ကဘာမှမမြင်ခဏလေးပါနော်ရိုက်ပြပေးပါမယ်အဲကိုကိုနေနဲ့ငါချိန်မှာမိကလေးကိုမစားနဲ့လားသူ့ရေးတဲ့1.8-1.2ပါရဲ့မိကလေးပါနော်ဓမ္မပါအနဲ့တော့မွေးပါရဲ့အယောင်သေးချာပြဖို့အတွက်ကျတော့မိကိုကအရန်တက်နေရောပိတ်မမြင်ရဘူးပါနော်အဲကြောင့်မျိုးညီမမပြလိုက်ပါဘာကြပြီပဲငါမျိုးသားထက်ပဲငါခိုင်လေးထက်ကြက်သွားပြီဦးမိုးရဲ့အမျိုးသမီးကကံကောင်းတာဗောတဲ့ဟုတ်ကဲ့ပါရှင်အဲကံကောင်းတာမဟုတ်သားသမီးတွေကိုသားသမီးတွေကိုကြောင်းဖို့ကြောင်းချိုးမလင်းဟင်းခဲ့ဘူးနော်ကြပြီအဓိကတော့ကြောင်းချိုးကိုကြောင်းဖို့မလင်းဟင်းခဲ့ဘူးဗောနော်အကုန်လုံးသူတို့ကိုသမင်းခွန်တာအဆအဲ့လိုသားသမီးတွေကိုမြေဥမကွာထားရတဲ့အတွက်သားသမီးလေးတွေကလိမ္မာတာလည်းအဲ့ဒါပါတယ်လိမ္မာတယ်ဆိုရင်ဥမကွာဟိုတကယ်ကိုကျမကြီးတွေကျဖကြီးတွေလိုပဲယူဆိုင်ကြတာအဲ့ဒါကြောင့်ကလေးတွေလိမ္မာတာပါဒါလို့ရပြီဟောပဲကဲဆက်ကွက်ကြည့်နေပါဦးမိုးရေတဲ့အဖွဲဝင်1139ပါဦးမိုးစီကခရသက်လင်းနဲ့ဝေရွှေစေလေးဝယ်ခဲ့သူပါတဲ့ဦးမိုးရေတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါတင်ပါရဲ့ချက်အခုထဲတယ်မလားတားစီတက်ထားတာဟိုကကျောင်းကလုတ်ပေးရအောင်လဲထဲပါတော့မယ်ဆရာဦးသားကြောမယ်ဒီကြည့်ဟယ်လိုလူရလေတဲ့ဟောအာယုံဆုံးတနက်စာအပြည့်ဆိုလို့ရှိရင်တော့35နိဝင်ကျင်လောက်ကြပါမယ်ရှင့်ဒါမို့ကိုတက်လိုက်တက်လောက်လဲပါဝင်လူလန်းလို့ရပါမယ်နော်အိုးတော်တော်ကောင်းတယ်တန်ခါဦးစင်းနေ
不对你这个债王嘛呢不对你不对票未来的我压大的病呢我没有人他们帮我啊的三标尾帮我来了的啊哦三三尾帮我标尾帮我了不三三尾帮我了三三尾你来也三尾车了妈不懂啊啦交票的啊咧喏你们嘛七老的太大比大喏七老钱的才太大的现在嘛七老的别过呢七老钱的才太大的给啦我们比大就不能要去吧你看你爱你要吧喏大力你要给那么吧交票的呢现在嘛七老的太大比大吧为了七大七大大来钱的吧喏照片的啊，龙啊，这嘛，啊，鸡的吧，啊，龙的啊。我这车也没来过。牛逼！我看你啊，我鸡的吧，哎，这高速不会吧，也明了吧，喏。OK 吧 ，OK。啊，这这样啊，这五万喏。请这样啊，这五万。阿婆，我真的说中了不老累了，这要我这样弄的，真的啥子味道？东东吃上那伢吧先。这当南京的。阿爹，我真的伢吃东伢吧，也没那片米，他那的啊，地主阿路里把问他吧，好个，看那地里咋不把门弄好？地下地怎么包呢？地里啊，天干里边把它，照片地啊出的热，怎么也吃的呀？照片地啊出的热。明喇叭先，我们呢，我等你多快就快到家，还是你来明喇叭先买，明喇叭先。嗯，你来这边打住，咱先看看好说吧，哎的。他把我呀，他把我给，把妈妈抱，把大姐妈妈抱呢。啥里边？没得钱了，吃毛脚吧，老妹呢？来，姑来敬你吧，哎的，这是怎么哎？大大太大我一年的陪伴样子的。这样你来别的江边家边的时候你妈有护理哎呀得当那汤酒来他的这里妈有也得陪也别没做地点了你妈有风色比没陪伴啊都说那边没有几陪伴没这样跟你讲了也别看你叫风色比不要过叫这个门路路吧先。他是吧先他是要叫这边啊大木吧。你妈说阿秋梦没动没呢这边阿大梦动了这东西你嫁的时候阿大你嫁的大西啊阿秋梦的时候他都没弄啥了嘛压大你压的就今天陪我吃对呀没了你要归出来叫了两路亚都动压过空离冷动压现在这下过来风色比较明面比较满足两路亚白先他把我出压的把人吃的来的这单的这票的吧先他是要现在就露出来的喏，好。冇有嘞，今朝出门没露出来。出门没动嘞。我冇回家来了啦，看咩嘞？好不？别，为什么吃饱乌鸦？老大，我冇内装的呀，等我进入吧。好，把那个风水的，你那啥子表了？是啊，明了吧？是啊。我按你那啥子表的？好嘛，是啊，这里明了呀，你了吧？是啊。你咋办？我得讲嘛吧，这一点好给。是啊，是啊，我起码得三个呀的，六人靠水里，起码这种年龄去见你的，六人有不暴力呢的。啊，等会这东家空些空嘛的，阿伯人打住吧。他看了嘛，来人嘛，标不的嘞，帮的呀的。哦，这样的嘛，啥啦都是。对，阿伯你吧，一点你眼睛别白，手里一点，这就得买一些。啊，我来吃毛椒吧，老妹喏。阿勇侬吃的吧先？咋的？阿你母也明白吧？啊，你这边扫地吧，你这边。
你这边的嘛不动脚，不动脚高一点。你这边的。你这边。你说把那说啊，全部不动的都叫么？全部啊啥动动的？你妈说这边俺打木瓜这边俺打木瓜，这嘛一面你喜欢吗？现在多少？现在过来全部不杀吧？全部啊，这个叫叫破烟缸的，各个个。是有差的了吧？啊，这老的呢，别嘛回到回来的，人呢，伢大西的你嘛，老话古大西太多面的嘛，都这老走的，再过的会走嘛，再过的会啷么搞吧？三家会嘛都会老走。哎，昨天你是吃高明老板喏？不是伢子。现在为着吃毛毛呀，看哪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 里的？我没抓，我抓鱼，他来，那里，母亲，跟母亲在要的。今天跟母亲在过，前天伢一杯一杯拿的，啊，跟母亲啊，努力呀。OK。我咋的的的，牛奶的一杯水漏了，他的呢的漏了，没得了。OK。没他家的多，因为了都，回头他去了，这着的家伙，他妈我又吃毛椒了，懵着。啥搞啊？都这着多，跟母亲在那要比椒了。OK。啥事呀？这黑呀的，我刚去吧，哎，才对吧？行。没有黑呀的，你还买房子？现在如果大西那啥比较钱嘛，白黑嘛啥都没有了。现在我表白了，欧啥都要的，老朋友，欧啥，你看那啥都要的，老朋友，你那哪把的？哦，老朋友把的就比较的，学霸，济南。对，哎，老贝啥都要。干毛巾也能做了吧？喏，比如先吃毛嘛。没得你呢，比吃毛没得钱没喏。干毛巾吃毛就完了嘛，干毛巾也得便宜吧，人差高呢。俺那毛不多，干这个呢，干毛巾那个，人雇人来的。没啥干的，你来来回来来喏，身边的有毛衣的。嗯。他没啥干的，来回来哟，身边的有的。吃表家那人啥钱在吃多？给大家。俺的姐姐呀，他们说俺的呀是养鸡吧？哎的，俺的呀等会等的到伢去吃吧，然后给俺的明了吧先。他都把那奖金木给塞在那，阿斌的吃表里也对呀了，王大伯也看呀，也看呀阿斌的吧？哎的。对啊，哎，这母女的呢，你这个，他们就这母女的呢，才看见伢啥搞的？啊？那？不会的呢，母鸡这个，垃圾吧？大西啊，脚没得吧？啊？大西啊，脚得哪的？没得，楼啊没得，不会的没得，脚也没得。这不嘛嘞的吼，你妈都送钱的了，硬生用的基金啊，江西啊，木板。伢一张都这么好，都理他几的，伢一张都这么好。咱们人呢，看到了伢大西啊，没得不？这边那么个叫你们，那么点苗背吧？不会的，不会的，那点多一毛六吧？我这个懒惰的呀。他毛叫你这表表吧，我没两个比菜了，那俺家也懂那些的。那没事没事呗。啊，我爸妈那么菜也丢不呢，这菜几杯吧？我先。哎呀呀呀，先的。不是我比菜吧没？这边不是我比表了，那看不太溜达，哪地方嘛表了？不是个比赛了吧？给，啊！吃表你也得得几啊吧？哎，刚刚今天呢是也有呢来搞嘛？哎的，好的，是有呢不搞呢，是有呢，这都这哪没呀的？你吃的嘛？这多少了？没呀，是有的呢，吃别的，没呀，你吃一样多了。但是也吃大毛了没有啦？就好白。吃大毛呢不就？吃大毛啊？哦，吃大毛呢嘛，全部呢也一把。我这大些都比通的比较来吧，这边那应该穿的多比较来吧，走。都上嘛，今路的叫伢们也跑，这个呢叫江买高速公路吧。什么吧？不比不比来的，不比不比。这边俺打木吧，喽，这路公路比较。他的 CD 卖的呢，公路在几几的嘛，围路也吧，哎，什么吧？这边喽。他是玩个几包什么喽？他妈说俺呀，俺通那抽吧吧，哎。都在晒地来写喏，晒地来写吧，哎，俺东的买都在晒地路进来出来也吧，哎。来不来？来他这边要来了，来他这边了，什么什么？谁敲啊？妈的！
都我听嘛，都我都我都我，我有梦到的。来嘛，讲嘛的。哪的？今天好的，今天我来嘛。来，这家多少白的？好。看那里来干嘛的？啊？你那那看那旁边的。你那那，你那那顺，你那那顺来。买鱼你讲也来，讲买也行。买鱼啊，你讲嘛的？对，阿姨，夜里看我谁来帮我挂？也打得起啊。啊，不过蓝刚多一两条线，你嘛认真点来标米哟。吃毛啊的，你不老标准啊？吃毛叫人家嘛，西游来没得牛啊的路。啊，家一来老个吧的喏，吃毛叫撇个撇个的哩，地庄那几来吃毛标的，吃毛标，吃毛买来的嘛，也都地里来买呀吧的喏。然后到了那边就有吃毛，我爷那边买家的，爷那买的吃嘛，吃毛嘛标娃的喏，是吧？对啦，标比较易娃的。今年的话，吃毛年了，家庭的光富贵。是，东北那边好吃不来。家里边喏，易娃的吃毛啊，哎妈的，哎，俺那不地里路到那边去的，吃毛，刚刚那啥的，吃毛爷那，我买完了，爷那买，哎，颜色高呢，对。等一下嘛，来养嘛，来乌毛的，他洗不掉的。哦，等一下嘛，来养嘛，也的，狗没有搞嘛。狗没有耶，狗没有搞哪的，狗没有养过那边的狗没有。你看那边嘛，你下几年吧，也的好个吧，五千年的蓝钢板，我那里就这么耶。工地跑路钱，这都不买得啦。这都百姓呢，这都低的。我以前这边是歪路的，这都米地啊路的，都是他洗工地，他妈比养哪了，这都呢。这路也不大一个，大西也叫伢的，这路都不一样。这照片呢，恐怕切不到的，这啥个尼玛得用奶奶的铁的，咱们家的那些买的。现在呢，欧玛吧？现在呢，欧玛？啊？妈妈呢？现在呢，你铁妈吧？你妈妈？吃毛椒的，对吧？要不你再你铁吧，比？给个咱没吃毛椒的钱了，要打。这位嘛，我们爷爷的，你他们啥啥也不比的。可以吧？别打的，把面都还来可以。都贵面偏多了。都贵面，大银行有啥特别啊？慢慢拉，大老板咯。不中个币，不中个币钱咯。我差不多明了吧，先。有啊，你面钱慢别包呀，来你搞那么搞那慢别包。来搞不搞也有啊，你都吃两慢别包喏。大大有啥啦？配别啦？配就配。那种阿比铁吧，喏，酷啊咯！阿你生来阿过一个等于多名了吧？阿的。铁来多啊，唔多吧？罗马。哎呀，今年吧，蓝高。阿你嘛不中阿比铁啦，廿万咯，不中阿比铁，汤汤汤哇比咯，阿比多阿来多，千宝哇，啥么高咯？不中阿比铁啦，是阿有啊？阿你讲你嘛廿万呢，就罗马那边给么来说了，就罗马，我比你家那边给吧没？啊？比你家那边给吧没？都给吧的 ，OK 吧 ，OK。OK， 来嘛，刚才的先表白喏，阿是没被邀请表白先，就我来嘛，包片的来呀，家来得那么妙。这地方旁边的家里边，都在家太多呀，在家边，在家边，在家边，他别票嘛，在家边，哎着。呀，明天呢？明天呢？小呀姨。俺刚买来的，这就得买一些。明天的小啊，哎，打起呗，得透呗呗，打起得透呗呗，上啊得透得透呗，喏。我刚刚你打住口吧，哎，你这是嘛耶？刚刚来吃毛椒呢吧呗？没弄个没飘飘吧没先？给。都给牛吧的，这就叫买的，南岗买的的。他妈的，都我死的比你贵了嘛吧？啊？今天啊，这弄没对，所以他妈也有啊了，工农啊，暑假的钱嘛，这弄嘛都空虚吧的。你但啊，你还一对股，这弄如果，但啊，哪种啊长久的喏？哪种的呀长久？哎，伢人仓库的呀老弟，现在在做，这弄如果但啊的股，哦也。老铁来呀！
အဲ့တော့ဒီကျွန်တော်တို့ကဒီလာလှူတဲ့လူရှင်တွေပြကျွန်တော်ကအမေအတွက်လှူဖို့ဒီနေ့ပထမဂျာရာရာဟိုအဲ့တော့ရှော့ပေးလိုက်ပြီးကျွန်တော်တို့ကအချိုးပွဲပုံစံလေးပဲလှုပ်လိုက်တော့ကျွန်တော်ဒီနေ့က15သိန်းကျော်လာကျွန်တော်က3သိန်းပဲထည့်လိုက်တော့တယ်15သိန်း9000 2သိန်းပဲထည့်လိုက်တော့တယ်နော်2သိန်းပဲထည့်2သိန်းပဲထည့်လိုက်တော့တယ်ဒီဟာနဲ့ကုန်ကြသေးလောက်ပဲဖြစ်ပြီးရောရတာဘာပဲဖြစ်ဖြစ်ကျွန်တော်တို့ကလှူအပ်တန်ရတာတော့ခေါင်းထဲမှာမရှိပါဘူးတန်ကားတွေစင်ပြေဖို့ပဲနော်လက်ပြအလူငွေများတယ်များတော့ကျွန်တော်တို့ဒီအကောင့်တာပေါ့ရွှေတောင်ခေါက်သေးလေးအလူရှင်ကပြောတာတယ်ကြံတဲ့လူတွေကလည်းလူကျင်ကြတယ်နော်တန်ကားတယ်1600ပါလက်ပြန်ဒါတန်ကားစင်းကို1600ကျွန်တော်တို့ဟိုဖြစ်တဲ့အတွက်ဟိုနောက်ပြီးတော့လိုအပ်နေတဲ့တန်ကားလေးတွေကြောက်တိုက်ဒီမှာမေးကြည့်ရတယ်ဇုံးနေမရှိကြဘူးတဲ့အကိုကြီးတလားဇုံးနေလေတန်ကားလေးတွေဇုံးနေတပား3000လောက်ဆို1500လောက်ကြမလား3000လောက်ကြ3000လောက်ရှိမှာနော်တဘာကို2000လောက်ဆို1000လောက်ဖြစ်သွားမှာကျွန်တော်တို့ကတဘာ900ဆိုရင်တပီဘယ်လောက်ကြမလဲတဘာ1000ဆိုရင်16သိန်း7သိန်းလောက်ကြမယ်အဲ့ဒါနော်ဇွန်လေးတွေလူလိုက်ပါမယ်နေတိုင်းကူလို့ရဇွန်လေးတွေလူမယ်ခင်းလဲအကောင်းဆုံးချက်မယ်နော်တန်ခါလေးတွေဇွန်လေးတွေလူလိုက်မယ်လို့နော်ခင်းလဲအကောင်းဆုံးချက်မယ်အချိုးပွဲတွေအရှေ့ချက်မယ်နော်ဟိုရွှေတောင်ခောက်ဆဲကိုစက်သားနိုင်ကြီးလေးနဲ့ချက်ပါပါဘာသာအလုံးမင်္ဂလာပါနော်ဟုတ်စီလေးပြန်ဖို့လိုနေပါတယ်နော်သူ့ကိုကြတော့ကျွန်တော်တို့ကအဆက်ဖက်မကူတာပါဘူးနော်ဘာဖြစ်လို့လဲဆိုတော့မပြည့်ပါလို့အဆက်ဖက်မကူတာဟုတ်နော်အဆက်ဖက်မကူဆိုရင်လည်းအခုတော့တော့လုံးဆရာရှိတယ်အကျမ်းမုံလေးနဲ့အကျမ်းမုံလေးနည်းနည်းလေးတော့ထည့်ပါနော်ငွေတော့တာအကျမ်းမုံလေးနည်းနည်းနော်ငွေလာနောက်ပြီးတော့2.3k ပါအားလုံးပဲမင်္ဂလာပါရှင်သူ့လေနည်းနည်းလေးအဆက်အရန်ပေါ်သွားမှကြောက်နော်ဟိုနည်းနည်းလေးထည့်ပါလေနည်းနည်းလေးအကျမ်းမုံလေးထည့်တာဘာမှပြောပြရမလားင်းရဘာပြောလဲသူ့တဘာဝကညီမမပါတာကြောက်ပြုတ်ကြီးကထွက်လာတဲ့ရေဆိုချိုတာလေတဘာဝချိုတာနော်ဟမ်တဘာဝချိုတာအဲ့ဒီမှာမဟုတ်ဘူးဟုတ်ပါမှာအေးမားပြီကလေးမဒါကြောက်ရဒီဘက်မှာဖတ်များဟိုဘက်ရေများနေနော်ခါသာဟုတ်ဒီမှာကြောက်ဖြုံသေးတယ်နော်ရှက်နဲ့နဲ့အုပ်ပါမယ်ဟိုလေးမချက်တတ်တာရှိလားဆိုတော့ဘယ်လိုမြင်ပါလဲဟိုချင်းချက်တာလေးဟိုဆွဲသုံးရဘာမှမချက်တတ်တဲ့အကြောင်းမရှိဘူးဗဇက်တဲကိုဗဇက်တဲကိုဒဇွန်ရအောင်ဒီရင်ဘယ်လိုချက်ထားလဲဆိုတော့ကိုယ့်အကူတွေးတတ်တယ်ကိုစားဘူးရင်တွေးလို့ရတယ်ဒါတစ်ချက်တော့မှကျွန်တော်မစားဘူးတဲ့ရင်နေချက်ထားတာအများကြီးပဲကိုယ့်အကူတွေးချက်တာဟင်းပွဲအသစ်တွေပေါ်လာတာဒီတော့မှကျွန်တော်ချက်တဲ့နေ့တွေမှာဟင်းပွဲအစ်စ်တွေခေါ်လာတယ်အများကြီးပဲထွေတာခေါ်သွားချက်တာကြည့်ရအောင်မဲတဲ့ဟုတ်ကဲ့ပါမနေ့ပြန်ညကျရင်ချက်မှာဖြစ်ပါရဲ့ live လေးစောင့်ကြည့်ပေးပါဦးရှင်ချက်မောင်းကပြုတ်တာမဟုတ်ပါဘူးငွေတာပါငွေတာငွေတာချက်မောင်းကိုစီလေးနဲ့ထည့်ပြီးတော့ငွေတာစီ6ပိတ်တာလောက်ချက်ငွေတာတာဒီမှာစီတွေထွက်လာတယ်ဒါအဲ့ချက်မောင်းကြော်တာစိတ်ရှည်ဖို့လိုရနော်ချမောင်ကျော်တဲ့လူကစိတ်ရှည်ဖို့လိုတယ်ချမောင်ကျော်ကရှယ်ပဲတဲ့ဟုတ်ကဲ့ပါထိုင်းရအမြဲကြည့်ပါတယ်ကိုရိုးပါတဲ့ကျေးဇူးတင်ပါရဲ့ချမောင်ကျော်တာအချိန်ကုန်တယ်စိတ်ရှည်ဖို့လိုတယ်အရန်လိုတာချမောင်ကလားချမောင်ကဝင်နိုင်ဖို့နဲ့စီပြန်နိုင်ဖို့အဓိကကိုလောက်ရပါချမောင်တချို့ကချမောင်ကိုဟိုတွေ့ပါတယ်ကျွန်တော်တို့လည်းစားသမင်းဆိုင်တွေကသမင်းချမောင်ကျော်လေးများတွေ့တယ်မာကလောက်ကြီးနဲ့ချမောင်ကမပြောဘူးအဖက်လိုက်ကြီးတွေနဲ့စားလို့လည်းစဲမှမရဘူးသူတို့တွေပြန်တင်အောင်မယ်ဒီလိုချမောင်ကျော်ဘူးဖြစ်အောင်ဒီလိုမျိုးချမောင်ကျော်ကြီးကကြော်ပြီးဝိုင်းတော့မှာပဲကိုတိုင်ရအဲ့မလူနိုင်ပေမဲ့အားရဝမ်းသာပါလေဗျာတဲ့ဟုတ်ကဲ့ပါတမုန်ကြီးရထည့်လိုက်ရတဲ့ကိုကတော်တော်မိုက်ရကတမုန်ကြီးထည့်လိုက်ရတဲ့ကိုကတော်ငယ်ငါပြကြီးအကိုကြီးရှင်မင်းသားဝယ်တာဝယ်တာကငါပဲလုံးဝပြန်မနေ့ကသွားတော့ဟောရောဟိုအလူထားဟိုမအားလာ16ရက်နေ့အာရုံတဲ့ကျွန်မတို့ပါဝင်လူလန်းသားပါရဲ့တဲ့မနေ့ခင် live မှာကြည့်ရမှာလားဟုတ်ပါရဲ့မသိတာဟမ်16ရက်နေ့အာရုံတဲ့ဆိုဒီနေ့ညမှာပါပါမယ်နော်ဟုတ်16ရက်နေ့အာရုံတဲ့မနေ့ပြန်ညပေါ့ဒီနေ့မှာ14ညဆိုဒီနေ့14ညဟုတ်တယ်မနေ့ပြန်လူက16ရက်နေ့ဆိုတော့မနေ့ပြန်ညကျရင်ကြည့်ရမှာပါတန်ခါ1600ကိုတဘာ1000လဲဆို16သိန်းပေါ့နော်
ဒါမှမဟုတ်အလူငွေကဘယ်လောက်ရတာလဲဆို28သိန်းလား28သိန်းလားမသိဘူးရတာလေအဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့တဘာကိုဇွန်းလေးတွေ3ချောင်းလောက်လူမယ်တဘာကို1000လောက်လူရင်နော်ဇွန်း3ချောင်းဆိုဘယ်လောက်ရှိလဲအထူးသား5လောက်ရှိပြီ5လောက်ရှိဒီကမှဇိုးသေးလေးများသိရင်များကျွန်တော်ပြောကြပါအောင်ဗျာဥသာပေါ့ဇွန်းကောင်းကောင်းလေးပေါ့ဇွန်းကောင်းကောင်းသေးတယ်အရှိလားဇွန်းကောင်းတာနော်အပားမဟုတ်ဘူးလေအထူးသားဟုတ်လား400လောက်ရှိမှာ3ပါ400လောက်တော့ရှိ350 400အဲဝင်းကျင်လောက်တော့ရှိမှာ500လောက်အဲ့ဒါလေးကိုမနေ့ပြန်ချက်ပြီးတာနဲ့တပတ်ကညက်လေးကိုလိုက်လောင်းမယ်နော်ချက်မောင်ကျော်နဲ့ထမင်းပြူကြီးပဲစားတတ်ပါရဲ့တဲ့ 2.5 ကြီးပါမင်္ဂလာပါရှင်ချက်မောင်ကျော်ကိုကျော်တဲ့နေရာမှာအရန်ရေးကြီးတာကစိတ်ရှည်ဖို့လိုတယ်စီလေးတွေမှာပြတ်ကတ်ပြလိုက်စီလေးတွေပြန်နေရမယ်နော်စီမပြန်စီထည့်ရမယ်နော်ยีคันล่ะพี่เนาะซีเปลี่ยนซีแท้อ่ะแม้500เด้500ဟုတ်แก่ป่ะอะไรดิเจนเรา3จองหลอกบ่เนาะ3จองหมดเนาะ2จองบ่2จองสู่1000ขึ้นตัวมา1000สู่หิง16ตังค์ขึ้นตัวมาเนาะ1000ไม่อ่ะเลยตะจองตะจองยอดแล้วตู่ว่าละมันไม่ละอูยาตะแยเตียแท้ตู่เมกูยาเอ้ก้าวล่ะอ้ากูพี่อะตะบี้อ้าบ่กูอ้าก็บ่กูเออนี่ก็เปลี่ยนได้ล่ะเปลี่ยนลงล่ะเอ๊ะเอ้อเปลี่ยนได้ล่ะเออหอบีครับครับพี่โหราดิอ่ะเต็มชิมีครับคราดิบ่เนาะโหเสียไปไล่ซะเนี่ยดุขะไปดูว่ะเออมีครับอันนี้ไปได้ดิคราดิบ่เนาะเสียไปไล่ซะดุขะไปนี่ดูว่ะအဲ့ဒီစေဘာပြုတ်ချလိုက်တယ်။အာတိတ်မဝင်ထားဘူးနဲ့။ဝင်လာတယ်။ပြုတ်ချလိုက်တယ်။ဟုတ်ပြီ။ဒါပြုတ်ချလိုက်။အေးရောအဲ့ဒါပြုတ်ချ။အေးရ။အေးရတယ်။ဒါပေါက်ပိတ်လိုက်တိတ်ချကိုင်းပေါက်ပိတ်လိုက်ရောဒါလေးနဲ့ပဲသွားတယ်နော်။ဟုတ်။စေဘလိုက်တာလေးကျွန်တော်တို့ဒါလေးတတိယဥစားပြောဒီပေါက်ပိတ်လေးတတိယ။ပိတ်လိုက်ပါ။ရပြီ။ရလား။ခလေးမလေးတယောက်လာသေး။လိုက်လာတယ်ခလေးမလေးလေး။ဇွန်ခရီးဆိုဘုအဆင်ပြေမယ်ထင်တယ်တဲ့ပြောပြီးွားယူဇွန်ခရီးအဆင်မပြေဘူးဆိုလို့တပိတ်ထဲမှာဖုံးတာဆိုတော့တူရင်မရင်တူတူနဲတဲ့ကြတော့မှဒီလိုလုပ်လို့ရတာရှေတော့ဇွန်ထဲမှာတဲ့ဒီဟာကွာထောက်တယ်တဲ့ဇွန်ရိုးကြီးကထောက်လို့တဲ့တပိတ်နှကန်နဲ့ထောက်လို့တဲ့ဒီဇွန်ပဲကောင်းပါလေတန်စင်းပါဖောက်တဲ့စင်းနဲ့ရတယ်တတ်တာပါတဲ့ဟုတ်ကဲ့ပါတန်စင်းမနဲ့သွားဝင်ပါပါပြေးဝင်ပါမနဲ့ကိုမနဲ့ပြောင်မနဲ့ပြောင်ပြီးရှင်နေပါတဲ့ကျေးဇူးတင်ပါရဲ့နော်ဟုတ်ကြောင်းတိုက်ကြီးနှစ်တိုက်လောက်ပြီးတော့ဟုတ်တယ်တဲ့ဇွန်နေလိုကြတယ်တဲ့နော်ซุนนี่หลูจ๋าเลยสู้จ้องตาติดเลยเนี่ยทีโลเว้ยโหติงงั้นทุบนี่เนี่ยตะไบเล้เนี่ยเว้ยตัดลาจ๋าบ้ามาป่าลาไม่หมูซุนก็เปี่ยวเลยซุนก็เลยเปี่ยวตาป่าดิหมูกูไม่ป่าลาจ๋าตะชู่ไม่ป่าลาแหละถ้าจ้องหึซะดิแกกูอีเนเน่หลูนี่แหละเนเน่หลูตาดิหลูตานี่มาๆเนาะฉ่ำมองจ่ออ่ะบายแช่เนี่ยแหละสู้ฉ่ำมองจ่อบายแช่พี่ว่าดิเนี่ยมีตัวก็แล้วฉ่ำมองจ่อเยดิฉ่ำมองจ่อก็เจ้าผ่องดีหินเนเนยอ่ะจมหมูตลอดก้าวเลยอ่ะคุณนี่จิเนเนนี่เว้ยเยอะจังกมุนจิเนี่ยกมุนจิเนี่ยแท้ไล่ดิเสร็จแล้วครับเนเนนี่แท้จริงนะเนเนนี่แท้จริงอ่ะเนเนนี่แท้จริงอ่ะดิสีเสร็จตัดใหญ่ล่ะอือเสร็จแล้วใครไม่รู้เหมือนกันพี่อ่ะเวรโดดออกไม่อยากอือฉันน้อสีดันไดတွေ့လာတယ်လာခဲ့ပါတဲ့အချိန်ကြီးမဘီဒီယိုတည်ရဲ့တဲ့စီတိုင်းတိုင်းကြောက်เสียရပါတယ်မင်္ဂလာပါเนาะမလေးရှားကြည့်နေပါရဲ့ကိုကမသွားဖြစ်တာကိုကိုတိုင်းသွားမှရမှာကိုမျက်နှာပြမှရမှာမြင်းကောင်းတစ်စိတ်ကကောင်းပါရဲ့တဲ့ဟုတ်ကဲ့ပါဇွန်းနဲ့ရကဲဒါလေးပြီးတော့ကျွန်တော်ကငပိပြောမလားမေသမီးတို့လာငပိပြောမယ်လာသမီးခုနကတော့စက်တော်ပြူတယ်သမီးရဲ့ဒေချာလေးချိန်ငိန်ငိန်ကြိုင်အောင်စတေဘလိုက်ဇာနဲ့ဆက်ဖြစ်เจอไอ้ดามิชี้เนี่ยไอ้คลุกทุกข์ชื่อเลยตะบี้ไอ้ตัวผิดตัวเองเนี่ยเน้นกูยะเบคลุกกูแล้วไม่ดีหลุดลาไอ้เนี่ยอ่ะတော့ไม่ปะละคลุกชื่ออ่ะล่ะดิดูคันแจ่เป็ดตัวเลยดูตัวคลุกทุกข์ชื่อเลยเนี่ยกูแล้วไม่ดีเอ๊ะ
มีกองไรจ้ะอยู่ที่ไหนเนี่ยตีจ้าเนี่ยเดี๋ยวยิงเอาแต่สิกาเก้ามาเลยเด็กมาสลายเลยเอาชาไล่เด็กชาแกนี่มวยเด็กโอเคปะเนี่ยตอนแรกจีนี่ไปตู้เลยใช่ไหมว่าลุยลิท่าละมาสลามาโอ้โหลุยท่าละเชื่อไหมเด็กชั่งมองจ่อโอเคชั่งมองจ่อเชื่อเชื่อเชื่อเห็นป่ะงับพี่พี่ว่าเลยระหว่างมวยไปชั่งมองเนี่ยงับพี่อยากไล่ส่งเลยสาวงาดีอยู่เด็กงับพี่จะเชื่อเลยอะไรมูเด็กอ่ะยาเราโว้สาวงาดีงับพี่จะเชื่อเชื่อโว้เจ้าหน้าที่เราเชื่อบุญเนาะเจ้าหน้าที่เราเชื่อบุญเลยเจ้าต้องมีสิทธิ์ละถ้ารู้จริงเนี่ยเจ้าต้องมีแท้ๆถ้ากล้องเลยเนาะเชื่อได้เชื่อแท้ๆอย่าตารู้บ้างเนาะมาเกรชูมาตารู้บ้างเชื่อเจ้าต้องมีเลยแท้ๆเนาะกล้องเลยนี่มองมิงลาบ้าพิวบ้าเลยเมียอาเป็นดีบ้างเนาะเดี๋ยวจะจุดมาเองเจ้าพ่อทำยังเจ้าพ่อเดี๋ยวจีน่าบ้าเลยบลูปาวงยังเลยบลูสัตว์ตัวยังเนาะเนาะเดี๋ยวเราติดติดพี่ผมไหมเนาะทีนี้จะเราติดติดพี่ผมเพจแมสเซนเจอร์เนี่ยมีเมนูยาตรงยาโกคอนลีลองตรงยาที่เนี่ยจะชากูเลยสะดวกดูยาใบเช่นอยู่ดีอยู่ดีเลยพี่ยังไม่รู้อะไรแค่เท่าไหร่เนาะใช่ป่ะสักกูเนี่ยสักเป็นเนี่ยกูเจนดูเนาะอยู่ดีเลยแค่เท่าไหร่ยิ่งพี่ยังอยู่ดีเลยเนี่ยใช่เนี่ยยังอาเป็นดีใบเด่นยังได้จะต้องมีอะไรเหรอเฮ้ยดีใบเด่นจะต้องมีคนมีอะไรเท่าไหร่เนาะจะต้องมีตัวตรงมีอะไรอะยังมวยไหวยังมวยใจในบีเนาะคุณอาจจะต้องมีเราเท่าไหร่พี่พี่มาแท้ไปพี่มาแท้ไปน้องน้องมาเจ็บอยู่แล้วได้พี่มาในรูปยังไงนี่แท้ละเนาะอ่ะพี่จะมาเลยไงยกดีหล่อโม่สีแท้ปูกองใหม่เด็กอ๋อโอเคพี่มาแต่งอับบ้าอดีตส่วนน้องท้องช่องอาเจี๊ยบไปท้องช่องอาเจี๊ยบเลยเฮ้ยพี่มาพี่จะอยู่เนาะอ่ะเป็นงานยาจะมาอุโมงค์เนี่ยพอตามยายมีมาบ้างใช่ก้องไรด่าจิบยี่ลีบันเนาะเจ้าด่าชมุ่มมาเบาเนาะชมุ่มมาเบาชมุ่มเบาด่าชีเด็ดแต่ด่าลิ้นเนี่ยพี่ตรงนี้ลิ้นเนี่ยเช่าเช่ามีงาบ้างใช่อุโมงค์เนี่ยพอตามยายมาจะมาจับจิบยี่ซาบาลีพี่บีด่าลิ้นเนี่ยมันเจ็บงามมันเจ็บงามมีเยอะเต็มเท่าไหร่เนี่ยดิเสร็จให้หมวยละเจตุจะมาเอ๊ะแต่คุณหลุดเต็มยาไปรู้แต่ตางกูอ่ะบาเลยเจตุจะมาเอ๊ะโอเคบาเนี่ยตาดิตรงเนี้ยกูตรงเนี้ย7ตรงมาอารมณ์จะมาจับบาสิอย่าไปแซงแน่ไปบาสิเนี่ยน้องมาหลุดน้องมาหลุดโอเคซีอ่ะเปลี่ยนลาพี่เนาะซีเปลี่ยนลาพี่แค่เท่สิชิและชิเนี่ยเชียร์บาดิตะเกียรเจ้าเนี่ยสีเวทาล่ะเด้ฮะเอชัยเนี่ยสีซะเวยล่ะเด้ตนาอีซูเวบาบีตนาอีซูเวบาเดี๋ยวก็ก็ชะมองจ่อบาเนาะดาแม่ไอ้ตนาอี2นาทีซูอกုံลงเลุเลุได้เฉยมาซีเปลี่ยนมาล่ะไงดิเบ้มาเลุเลุได้กုံเลุทาบาเลยมีเลี้ยงมีเลี้ยงเอเนี่ยมีเลี้ยงเอไล่ช่อไล่ช่อไล่ช่อล่ะอะเลอเลอรู้อะเลอรู้มีเลี้ยงช่อล่ะใช่ชมองจอเนี่ยงบี้อ่ะเชเบ้แหละถูกป่ะเอ๊ะชมองจอเนี่ยมากระม้อนใหญ่ๆเลยเทดาไปเนาะงบี้เนี่ยมีหน้าเนี่ยทําไมนั่งสาเด้แต่ก้าวไล่ตาเด้อ่ะตะมี้ล่ะโกยเอ๋ยโกยหัวบักก็มาตะแบกขันกินมาเด้อย่าไปရှင်ล่ะคลีจี้ลงเนาะดูมาวินันจาจาเมียดาหมอบอัญโญดันรู้บ่ารู้บ่คันนายมูวินันน่ะบ่เมียอูเจนเราอ่ะตราแน่ลงนี่ลูกเจนเราแน่โกยีเว้ยเนาะโกยีฮะโกยีเจนเราอ่ะปี้รู้บ่อยากปี้เนี่ยจองเลยไม่สิบ่าวตางาดิโกไม่สิหิบ่รู้มาไม่สิอูซุบิ๊ดจ้งแค่ถั่วตาล่ะไหนอ่ะมาก้าวเมียอาตุบิไหนอ่ะไม่ก้าวเมียอูขนาดหมดตุบิ
တဖက်တမကောင်းတာဖြစ်နေလဲဦးတို့အင်တာနက်ကကောင်းတယ်နော်အင်တာနက်ကတော့ကောင်းတယ်အင်တာနက်ကောင်းတယ်နော်ဒါပေမဲ့ဒီမှာတော့ပထမဦးဆုံးပဲလိုက်ကြည့်ကျန်တဲ့ဟာတော့စက်တိုက်အဝိုင်းလေရာဓာတ်ရီတော့မရှိတော့ကဲကဲဒီမှာအမိပြလိုက်ပါဦးနော်ဒီမှာကြောက်ဖြုံလေးဟင်းကြိုပါဒီမှာကြက်ချက်လောက်လည်းပါရနော်ကြက်ချက်လောက်ရစက်တော်မန်လေးရောကောင်းစီရှင်တို့ကိုဒီရှယ်ပဲတဲ့စားကျင်ပါရဲ့တဲ့အပြည့်ရဖြစ်တာလေအပြည့်ပါပြစ်လိုက်တာမှာဒီမှာတွေ့လားအပြည့်ရရှယ်ပဲကဲဒါကချမောင်ကျော်နဲ့ဟိုကမလေးလာပါအောင်အဲ့ဒီမှာဆေးရှိတယ်တင်းကနှိုက်လိုက်တယ်ဆေးမိမလေးလာနိုင်နိုင်မှာစေးတမိလုံးကတမိကတမိဟာမပြောင်မပြောက်စေဟုတ်တမိဟာမယမ်းစေနဲ့တမိငြိမ်လာချက်မောင်ကျော်အရန်ကြိုက်ပါရဲ့တဲ့ရပြီသွားတော့တယောက်တော့နေတော့နေလိုက်မမဝိုင်းကြည့်လို့ရတမိတို့ခေါ်တာတယောက်ပဲနေသွားဗမာထမင်းကျော်လေးဟိုတဲ့တယုံငံပြားလေးနဲ့စက်သွန်ချင်းလေးနဲ့ဝက်ကျော်လေးနဲ့တဲ့ breakfast ကပါဦးမိုးရေးတဲ့ menu ပေးနေရဲ့ဒီအမှန်တကယ်စောင်းလို့ရတယ်။အရှင်နဲ့တော့အားကြောင့်စီကျူသေးကိုမစားခင်အိမ်မှာစီကျူလေးနဲ့ကြာဆရာနဲ့တစ်ဆယ်လောက်ပဲရှိရဲ့။အဲ့တော့ဘာမှမစားဘဲနဲ့ကျွန်တော်စီကျူတောက်လိုက်ဒီမှာလုပ်လို့ပြင်ပန်းလုပ်ရင်စီကျူကြောက်အောင်မတော့တော့ရေးစားမယ်ဆိုမှတော့ရတယ်นี่อ่ะแล้วตะมี้รถบักก็ไลน์ไม่ก้าวเลยจี้อ่ะตันๆตั๋วไปเด้โอเคเออดิมาจันน่ะหนูนี่แหละပြောไปป่าวเนาะไลน์อเซมบีล่ะไม่ผิดลงว่าอเซมบีเนาะเปลี่ยนล้วนมามั้ยโหตะมี้ก้าวเลยอ๋อก้าวล่ะเด้ยูอ่ะอ่ะ 2.7 กิเนี่ยยูอ่ะอ่ะตัดนี่บาเอ๊ะเออดิมาชุเนี่ยดิไม่ก้าวหรอกกูเนี่ยไลน์หมดตรงว่าอูเนี่ยพวยอัญโยมัมมี่อย่างชิ้นขูเลนี่ตักท้าบาเด้ဆွေမျိုးမေ့သွားပြီဘိုးကြီးဆွေမျိုးမေ့သွားပြီဟာဓမ္မောက်နဲ့ဒါစားဘာရစားဒါစားမောက်ဟမ်စလုံးနှမင်းတောင်ကောင်းသေးတယ်ဓမ္မောက်နဲ့အဲ့ဒါကြောက်ကြော်လုံးထက်ဟာကြက်ပေါင်လဲဆိုရင်3000ဟာဘူးသာထည့်လိုက်တာကလည်းအမုန်းကြီးထည့်တော်ကောင်းနော် 2.8K ပါရဲ့လိုင်းကောင်းပါရဲ့တဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ကတားနေကြည့်ပြီးတော့ဒါတို့ခေါ်ပါရဲ့တဲ့ဇူလိုင်လွန်ရမင်္ဂလာပါနော်မလေးရှားကြည့်ပါရဲ့လိုင်းကောင်းပါရဲ့ဗျာကျေးဇူးပါဝါဆက်ကြိုက်လို့ထထည့်လိုက်ဟဲ့ဒီတော့ပါပဲဟုတ်ဘာပေါ့ဦးကျွန်တော်ငယ်သေးပဲငယ်သေးပဲပြည်လာတယ်ဘောကျွန်တော်အဆက်လို့ချင်းလို့ငယ်သေးပဲလို့လိုက်ယူလိုက်တာအဲ့ကောင်းပါလေးเออแล้วล่ะๆพี่จิบ่าวอารมณ์เนี่ยฉะไล่ได้ซ้นเนี่ยซ้นหินเนี่ยเสียดอกนี่กระดวินด้วยมาเตชะไปเด้เดี๋ยวมาตะเยอยู่นี่พี่เปียเด้กระดวินเดี๋ยวมาเนี่ยนี้จิบ่าวเออย่อนี้จิบ่าวอ้าวบ่าวแล้วจอมย่อแล้วก็พี่ไปดูได้อ่ะเป๋เจ้าหนูอย่าเลยเปียญาติเราอินเซ็งมิ้วเนี่ยมาชื่อสาตินจ้องไต16ไตก็หนูแล้วไปอ่ะบาตังกาปี้สูรู้ชินเนาะ1680ยังก้าวมาเด้เอ้ยย่าตาอีช้างอีล่ะนี่น่ะจ่ายได้ห่าบ่ลောက်ย่าตากาวเลยอ่ะฮึม 3K บาทอ่ะกาวมิงลาบาเนาะอารมณ์มั้ยยี่บาทอะตาไม่รู้ป่ะดิบัดดิจ่ายไปป่ะเนาะอะตาไม่รู้ชมองจ่ออ่ะอย่างใส่ท้ายจ่ะคู่ใจนี่จ่อจ่อตรงเนาะจ่อเนาะชมองจ่อโหร่แชร์จ่อเลยงาพี่เห็นเนี่ยทําเม้นเนี่ยเนี่ยตะเยจ่ายนี่บาบีเด้อําแยจี้ไปแล้วปัญญาอยู่นี่บาอุ้มเจตุติมาเจตุติมาเลยบาเฮ้ลาๆๆบะซงอ่ะเลยอกองจี้บะซงเจ้าก็เลยอกองจี้บะซงเจ้านี่เนี่ยจ่อราดาโอ้บะซงเจ้าบาเนาะกูอีบะซงเจ้าบาเด้ซ่ามีสีแดงมาเนาะจี้อ่ะละอลูชินโหเด้แช่แต่ลูก็อายะเสียอีบาตารุบาเด้เอ๊ะเนี่ยนี่ 3K บะซงอ่ะนะซงบีเด้เจตุติมาเยบะซงอ่ะนะซงแต่ไล่กว่าตาพี่เนี่ยเอ๊ะเอาไล่ตาอ๋ออตาเนี่ยอตาเนี่ยจ้ํามาอยู่แต่ดาวฉะตาจ้ําผ่องนี่อ่ะจ้ํามาเองเนี่ยญิญุบไป US ก็จิณีอ่ะบาย1-6 เนี่ยบาโอเคบาก้องไล่ตา
ကျောင်းပြုံဒီဒီထဲမှာအရင်မပါဘူးလို့အရင်ကဖင်ကတ်တွေပဲပါလားအိုးတူးမှာကြောက်လို့ကျောင်းပြုံဒီအလုံး50တပည့်ကျောင်းပြုံဒီတလုံးလုံးကြပါအောင်ဈေးတက်တာလို့တလုံး1500ရလို့တင်တရဲကြိုပြီးတော့တိတ်လာတာဈေးထဲမှာလုံးတရာတိတ်လာကုန်တယ်ရှိရ ตาดิบาเนี่ยนี่ไปแล้วบาครับอืมเอาเลยมาจောက်ผ่องนี้ลงมาดิโลจောက်ผ่องนี้อะโลง50 50เนี่ยฉะตาล่ะสุรุเลยเนาะลง50สรอกปုတ်เลยลง50สรอกตะบ้าบ่าวจ้ะถองเนี่ยถองเนี่ยซ้ายเอ๊ะ80 ตบาวะตุเนี่ยถั่วได้ยีนี่เปียดาเนี่ยยีนี่ก็กัดมาจောက်ลูกจောက်ผ่องนี่โตเตะได้ทีมายีนี่โอ้เป็นกัดเล้แท้ดาล่ะตั้วตุประมาณ6นี่ดาตั้วตุเปียวว่าล่ะดาจောက်ผ่องยีนี่แค่เนเน่แท้ไล่ดอมวยได้มวยดอกบะเอ๊ะแค่เนเน่มวยสุอาเด้ตุญีโบเด้ปုတ်ไอ้มาเด้ทะเมโอ 2 ซ้อน 3 ซ้อนเด้เอ๊ะ2ซ้อนไม่ซ้อนน่ะซ้าแก่เด้อะคุมาเวจี้อ่ะเหรอเด้เฮ็ดเก๋บะ สมมุติโดดไจ่เลยบ่เฮ้ยตะมี้อเฟนเนไปละเนี่ยเนาะซ้าเนี่ยอายะปายะบาเว้อะสัตมาซ้าတော့มีนาเนี่ยดิสัตเนียบาบีไม่สัตไม่ได้ไปแล้วเจนเราตะมี้อะสัตไม่หู้อะโหลดิป่นทวาจินลูกตาฮีคินอ่ะตาลูกบาเนาะห่อเจนเราดิตะมี้น่ะอะคู่ตะมี้หลงออกดิเปิ่นมันเนาะตะมี้ไม่เจ็ดไหนเนาะตะมี้ไจ่ซื้อซ้าละทีมา ไม่เห็นสิทําไมใจเสียซามาดิโหตรุโหดิเจ้าเราตีเลยเปียเจ้าเราก็ปุ๊บเปียไล่ไปตัวบ้าลูกอูยจ้าไปดิมาไล่นี่เนี่ยโหโมบาเราเปียไล่ไปแม่จี้นี่เนี่ยสวยเลยเปียว่าตัวกินงาမျိုးแท้ไปไล่ได้เฉยมาประสัดแท้โหผ่องไม่เห็นตะမျိုးတော့ป้าแม่อะน่ะนี่หลูนี่ไปแล้วผ่องไม่เห็นตะမျိုးป้าแล้วผ่องไปประสัดนั้นมานี่โหบ่ดิอีบิ่อดิซ้าโลไม่กล้าอูนี่ประสัดนั้นมาชินๆเลย สัตว์ทะเลเนี่ยงาမျိုးมาตะမျိုးတော့ပါตะမျိုးမပါတော့อ่ะတော့ဘယ်လိုမှမရအောင်နောက်ဆုံးမင်းရဟင်းကောင်းงาမျိုးมาတစ်မျိုးကောင်းနေတော့မှာသူอ่ะစားလို့ကောင်းတယ်ဆိုတာဖြစ်သွားပါကိုကတခုမှဟိုအရသာဟိုလေအပေါ့ကျက်နေအပေါ့ကျက်ပြီးတော့ဥစ္စာဖြစ်သွားတယ်ကိုကြီးရဲ့စီတတ်တယ်ကြမှာမမွှေးတော့ဘာအနံ့မှမရှိတာဆယ်ရဆန်းစားတာမသားနိုင်ဘူးနှစ်ရခုဒီနေ့တော့မသားနိုင်ဘူးဒုတိယနေ့တော့မသ
ားတယ်မစားနိုင်ဘူးခမင်းကြတကယ်မစားနိုင်လားဟာလို့ကိုသုံးလေးဆုံးအောင်နဲ့ပို့ပြီးသုံးလေးဆုံးစားလို့မရအဲ့ဒီအနေသားစီဆိုးတာကဲသမီးညာဘက်ကြီးစားပြနေရစားကျင်တာပေါ့ဦးမွေးရဲ့တဲ့လဲကူကကြည့်နေပါရဲ့တာတို့ပါတဲ့ကျော်မူကပိုက်စားလာပါပြီတဲ့ဟုတ်ကဲ့ပါနောက်ခံစကားပြောရတူနဲ့ဝေယဝေဆာလုပ်ဒီအားလုံးမင်္ဂလာပါတဲ့မင်္ဂလာပါဟုတ်ကဲ့ပါရှင်သမီးလေးမစားခင်မှာအပြင်းနည်းနည်းစားလိုက်ရပါတယ်ငါစီးကြိုကြနေရပြောလို့နည်းနည်းစားလို့ရတယ်လှုပ်ထားလိုက်ပြီပေါ့ဟာကျေပဲကျေပဲပါနေနေမလားပါနေနေအဲ့ရပါရစားပြန်ကဲပြောလားသုံးလားမင်းတော့နော်ဟမ်ဒီတိုင်းစားလို့ရောရဲဘယ်တော့ကြအကောင်ကြီးရတယ်အကြီးကြီးပဲဒီမှာမြင်းတော်နေရတကောင်တကောင်ဒီမှာဝင်ကြောက်တယ်နော်အမှပါဝင်ကြောက်တယ်ပါတယ်ဝင်ကြောက်မဆက်ဘူးတပိတ်တာတော့ပါကျော်တယ်ကျော်မယ်နော်တပိတ်တာ50လောက်ရှိဘယ်တော့ကြတပိတ်တာ50လောက်ရှိပါတယ်တဲ့အလိုကောင်းလာတယ်တမီးမေးနေစုတယ်အောင်းတယ်ရမယ်ဘာမှမပြောပဲစားနေလို့လည်းကောင်းလို့ပါစုပါလေညညသမင်းစားတာမဟုတ်ဘူးကြောင်ကြီးကျင်လို့ခမောင်ကျော်တို့ခမောင်ကျော်နဲ့ငါပြည်နေတယ်ဆိုတော့တမီးဒါမျိုးရတော့ဟလာနေပြည်တော်ရတယ်ဗာလည်းမသိဘူးခလာနေပြည်တော်ကတဲ့တနည်းတရာအထူးရှင်ပါတဲ့ယာယီနှစ်ပတ်ပဲရှိသေးတယ်မလည်းမဖတ်ဘူးလေအပြုကမေးမိလားမသိဘူးမနေ့ကကြာရင်ကြည့်ပုံဆက်ပေးပါယာယီနံပါတ်တွေအတီနံပါတ်တွေပေးနေပါဘူးကျောက်ကျော်လေးနဲ့မဟုတ်ဘူးဒီဟာစက်သားကျောက်ပြုံကြီးနဲ့ပါကျောက်ပြုံကြီးစက်သားများတယ်နော်ဟုတ်ပါပြီတပည့်စက်သားပေါက်ချလေးပြဒီမှာလားမသိဘူး
တယ်မှာပါဒီလိုကြက်သားတုံးကြီးနေနေပါမှာကြက်တောင်ပံရောကြက်ချက်တော့ကိုပါပါရဲ့ဒီမှာတောင်ပံပါဒီမှာထည့်လိုက်တဲ့ဟာကြက်တဲ့ခေါင်းခြေတော့ကလီသာမပါတဲ့အချိန်30ပါတောင်ပံ6ပိတ်တာပါကြက်ခြေတော့15ပိတ်တာပါကျက်ခေါင်းလေချောင်းကအချိန်22ပိတ်တာပါနော်ဘာဖြစ်လို့လဲဆိုလေချောင်းခေါင်းဒီချက်တော့ဒီဆိုရဲဆိုချက်တော့က8000သေးဝယ်ရပါတယ်နော်တတစီရင်လို့မဟုတ်ဘူးဗျအသားကတပိတ်တာကို1000သေးပဲရှိပေမဲ့အဲ့ချက်တော့8000သေးတော့မချိုးဘူးနော်ခုဆိုရင်ချက်သားတွေကချိုးရဲနေတာဒီဟင်းကချိုးရဲရိုးရင်းချင်းတွေကိုလိုချင်လို့ကျွန်တော်တို့ကချက်တော့ကြီးခေါင်းတွေထည့်တာပါနော်နော်ဒီမှာတွေ့တာအသုံးသားတဲ့ကျက်သားရဲ့ quality ကိုလည်းဒါအရေအတွက်ကိုလည်းကြည့်ပါဦးနော်ကျက်သားအသား30ဟုတ်လားဟိုကျက်ခြေောက်လေချောင်းကအဲ့ဒါလေချောင်းနဲ့ခေါင်းက22ပိတ်တာဟိုက15ဆိုတော့35 36 36နဲ့60 42နဲ့ပေါ်က30နဲ့ဆို52ပိတ်တာပါနော်အားလုံးပေါင်း52ပိတ်တာနော်ဒါကျွန်တော်တို့နော် line deck company ကနော်ကျွန်တော်တို့ဒီဘက်မှာ line ဒီကျွန်တော်ကိုယ်လည်းမားတယ်အဲ့ line company ကကျွန်တော်ကြတဲ့ဈေးတွေနဲ့ကျွန်တော်ဒီနေ့နော်ကဲဘယ်လောက်ကောင်းလဲဆိုတာနော်ဆာမဲကျန်တာတော့ကောင်းပါပြီဒါအခုပြီးတက်လိုက်ပါအောင်ကောင်းပါပြီကောင်းပါပြီပြီးတက်လိုက်ပါအောင်ပေါက်လိုက်တာသမီးရဲ့ကောင်းနော်နော်ဟုတ်ဟင်းတော့မှမလို့တော့ဘူးမဟုတ်ဘူးအဲ့ဒါကြောင့်လို့ကျွန်တော်လေကျွန်တော်အဓိကလေချက်မောင်ရော်လေးရှေ့ချက်နေတာလေအဲ့ဒါကြောင့်မို့ချက်နေတာစီကိုလည်းအနိုင်ကြီးလေးနဲ့ထည့်တော့မှလေကိုကစီနဲ့ကြတော့မှငပိရည်လေးနဲ့ရအောင်စားလို့ကောင်းပါအရင်ကောက်ပါရဲ့ကုံသွားပါပြီကုံသွားပါပြီနော်ကောင်းပါနော်ဟာဘာဆိုင်ဦးလေဒီမှာချက်သားရတယ်ဒီရှေ့ပါပြောမေဆိုရင်ချက်တောင်မှန်လေးဒီတောင်မှန်လေးဒီပတိန်သွားရင်နဲ့ကိုရင်လာလူရဲ့တူပါဟုတ်ကဲ့ပါနော်ကျေးဇူးပါမမကြီးမှတ်မိရဲ့ကောင်းလိုက်တာကျေးပဲဟဲ့ဟဲ့စူကတီးရကုံသွားရဲ့ကောင်းတာဟုတ်အရင်ကောင်းပါရဲ့အရင်ကောင်းတာဟဲ့ဆမောင်ကျော်ကတော့ရှင်မောကဲကမင်းစုံနေကောင်းလိုက်လားခင်ဗျာဟုတ်ကဲ့နေကောင်းသွားပါချင်းစင်ကူကော်ဖီကော်ဖီနဲ့လေးရတယ်မွေးရယ်အခုကြီးလုပ်လိုက်လက်ဖေးရရတယ်စားတာနည်းနည်းမရပါဘူးတော်တော်ကောင်းလူကလည်းအနည်း30လောက်ပြန်ငယ်သွားသလိုပဲဒါလို့အခုကလေးပဲဘယ်တော့အောင်မှာတောက်နေလားတောက်ရယ်ဘယ်လိုနေလဲကောင်းတယ်တိုက်ကော်ဖီမကြိုက်ဘူးလေဒါပေမဲ့တော်တော်ကောင်းတယ်ဟမ်တိုက်ကော်ဖီကမကြိုက်တယ်လေမပိုင်းဘာလို့တော့တောက်ရင်ခေါင်းတက်လို့အဲတခါလေးကျမတောက်ဘူးတော့တောက်တယ်ဒါပေမဲ့ခုကတော့ခိုင်းတယ်နော်ခိုင်းတယ်ကော်ဖီနဲ့လည်းမွေးမွေးလေးစားတားကြီးဘယ်နဲ့နေတယ်လာလာလာပါ review မင်းတို့ကချက်နေတဲ့လူလာနှစ်ယောက်လုံးလာလာပါနှစ်ယောက်လုံးလာပါဘယ်ကြောက်လဲဟိုကြောက်လဲဟိုကဒီ review ကိုပြောပေးဟမ်ကော်ဖီတော့တောက်ကြည့်ရှင်တာတဲ့ဟုတ်ကဲ့ရဲ့။အော်အရန်ကောင်းတာ။အရန်ကောင်းပါရဲ့။မှန်တယ်မ။တကယ်ကောင်းတာလေကော်ဖီ။စိုင်းတစ်ပိတ်ရောကော်ဖီရောဘာမှမဆိုင်ဘူး။လက်သားနော်။ဒီနာကော်ဖီကလည်းတောင်းဖို့ဒီလိုဒီလိုရဖို့မလဲ။တရတိကျော်နီးပြောပြပါဦးမို့ရဲ့။အာတရတိကျော်။ဟိုကတရကဘယ်လိုပြောမလဲမသိဘဲနဲ့၃ခု၅လောက်တော့တောက်ပါ့။ကောင်းနေပါ့။နှက်ထားတဲ့ကျွန်တော်တရကြီးတရတိကျော်ပြီးတော့ဒင်းကရက်လောက်လေကြောက်အဲ့မှာဖူဘလော့ဂါတွေကျော်တော့ဟိုလိုက်ကျော်တော့တာပဲစမ်းတက်ပြီးထွင်ရတယ်အိမ်ကကျွန်တော်အမြဲတမ်းစမ်းရနေတာကျွန်တော်ကျေးဇူးရှိတဲ့လူတယောက်ကိုဒီနေရာပဲပြောပြရသေးအကယ်ဒမီဘွဲလိုပဲနော်ကျေးဇူးရှိတဲ့လူတယောက်ကိုအကယ်ဒမီဘွဲလိုပဲပြောပြရသေးအရန်ကျေးဇူးတင်လိုက်တာကကျွန်တော်အမျိုးသမီးပါဘလောက်ချက်ချက်ဘလောက်အသက်သာလုံးလုံးလေးသူကသုံးမျိုးချက်မှာတစ်မျိုးတော့ကြိုက်တာအခုကကြိုက်ရင်လေသူ့ချိန်ဒီခုချိန်ဒီကိုကြိုက်ရင်လေကြိုက်တယ်လို့ခေါမမပြောတဲ့မိမတဲ့မှာကျွန်တော်အမျိုးသမီးပါပါတယ်ဒီစားရင်လာစားလိုက်တာကိုမှုချက်တာကောင်းလိုက်တာကွာလို့ဒီသက်သက်မပြောဘူးနော်မပြောဘူးနော်
เนาะไม่เปลืองอูบ่าอูไม่เปลืองอูเนี่ยမျိုးသမီးပါဟိုသူကအဲ့လိုပဲဟိုမပြောဘူးဘယ်တော့မှမပြောဘူးစားရင်လာသူစားလိုက်တာသူကြတဲ့သူစားလို့မကောင်းပြဿနာရှာအဲ့ဒါစားရင်လာစားလိုက်တာအဲ့တော့အမျိုးသမီးကဩငါအမျိုးသမီးများဟိုဟိုဒါပေါ့အရန်ကောင်းလိုက်တာလို့ပြောနေမှာဆိုပြီးကျိုးစားချက်ပေးပါတယ်နော်ကျိုးစားချက်ပေးပါတယ်အဲ့ဒါကျွန်တော်ကျေးဇူးတင်လိုက်တဲ့အမျိုးသမီးပါသူရအန်တီထေရီရတဲ့တွာဒရိုက်တာကြီးမြင့်နဲ့မခံရတဲ့ဦးကြီးမြင့်နဲ့တော်နေစီပါမှတ်မိလားမှတ်မိရပါဘာအမေကိုလည်းအလူငွေသားရတဲ့အန်တီအဲ့တော့ရှင်းလိုက်ရသေးရဲ့ဒရိုက်တာကြီးမြင့်နဲ့ဦးကြီးမြင့်နဲ့မလို့ဟုတ်ကဲ့ပါမမကြီးဒီမလေးကောင်းလိုက်တာဒီမတော့ဒီရလေးကိုလေဟောတောက်တင်တယ်နော်မရှိမှအတင်းပြောနေရပြောရဲ့ဟုတ်ဘူးတကယ်ပြောတာသူရှိတယ်ပြောရတယ်သူရှိတယ်သူပြီးတယ်ဘယ်တော့မှကောင်းတယ်မပြောသားလို့ကောင်းတယ်လို့ဘယ်တော့မှမပြောတရတိကြော်နီးလေးရလေး TikTok မှာတေးချာလေးချက်နီးလေးတေးချာပြောပေးချပါလေ TikTok လေးဝင်ကြည့်ပေးပါနော်ဟုတ်တနေ့စားတော့ထူလာပါတယ်စနေနေ့တိုင်းနဲ့တတော်အလူလေးပြန်လူမမယ်လက်ခံပေးပါရှင်နဲ့ဟုတ်ကဲ့ပါကြားပါတယ်ခင်ဗျာဟေးဒီနေ့ကတော့နော်ဟိုအမတိုင်းနှစ်သိန်းလို့တော့မပြင်ရသေးဘူးကြရတယ်ဒီကူသေးသေးကျွန်တော်ကနောက်ဆုံးတော့လေကျွန်တော်15ဒိတ်မှဒီမယ်ဆိုပြီးအဲ့ဒီယူလာတာလာလိုက်လာလာတက်လာလို့ယူလာတာဒီနောက်ဆုံးတော့ကျွန်တော်တို့ဒီနေ့3သိန်းရရင်ကုတ်ကြသိန်းနဲ့တွေ့ပြီး2သိန်းကိုလျှော့လိုက်ရတယ်ညနေဆောင်တော့3သိန်းဒါဆိုရင်တော့ကုတ်ကြသိန်းနဲ့3သိန်းလောက်ပါဆိုပြီး4နိုင်လောက်က3သိန်းထည့်လိုက်ပြီခုကျတော့2သိန်းနဲ့ပဲလူလူရတော့ပါအိမ်ကမိန်းမလည်းအတူတူပါပဲတဲ့ဟမ်အိမ်ကမိန်းမလည်းအတူတူပါပဲတဲ့ဟမ်ဘာလို့လဲမသိဘူးထုံးရကောင်းပါ။အေးမှတ်တာပဲညီ။ကိုလို့လေညီကိုလေးနော်။ဘဝတူလေ။ဟမ်။အကောင့်တူတင်ပေးတာလေအန်နီထေရီပဲတမီးရဲ့တဲ့။ဟုတ်ကဲ့ပါအန်နီကျေးဇူးတင်ပါတယ်။မမကြီး။ကဲကျွန်တော်တို့ဒီနေ့ကတဲ့ဒေါ်ဆန်းဆန်းဝင်းမွေးနေလူတဲ့ငါးသိချက်မာတီတူတန်းနေနော်။အဲ့ဒီရရင်ကျွန်တော်တို့ဒီလူတွေအတွက်ကိုဒီနေ့ကတော့တန်ငါ1000ကိုကျွန်တော်တို့ကဒီ coffee လေးတွေ9ဟာလောက်ကြာပါတော့เนาะ coffee လေး coffee bowl လေးတွေ9ဟာလောက်ကြာ9ဟာလောက်ကြာလဲဆိုတော့ကျွန်တော်တို့က15သိန်းလောက်ဆိုရင်အားလုံးပေါင်း15သိန်းဆိုတန်ငါ1000ကို coffee bowl 900နှုတ်ရင်ဟို1000ဘူးเนาะတကယ်တော့ဟိုပုံကြစိတ်တွေအားလုံးကဖူပေါက်တွေကထူကားပြီးသားထူတာဟိုတရက်တရာတွေကလှူပြီးသားဖြစ်တဲ့အတွက်အဲ့ဒါတွေကမင်းမို့သူလောက်ငါလားတန်ငါ1000ဆိုတာပြောလို့တာလွယ်တယ်เนาะတကယ်တမ်းမလွယ်ပါဘူးတကယ်တော့မလွယ်ပါဘူးကျွန်တော်တို့လောက်လောက်ငါငါနဲ့ချက်ရတာเนาะဟုတ်တယ်ပေါ့လေကျွန်တော်နေသိမကောင်းတော့ဟိုဒီကသမင်းကိုနည်းနည်းလေးဟိုစော့ချက်တယ်ပေါ့နော်စော့ချက်တယ်သမင်းကိုမီးပြိုင်ထိုးပြီးဥဒါပေါ့ဥဒါဖြစ်တော့သမင်းလေးကမှအကုန်လုံးကချက်ပြီးပါပြီဟိုအုံးလေးအားလုံးကကျွတ်ပြောတာဟိုလေးကမသိတယ်ပြီကနော်ဒါဒါမလို့ကျေးဇူးတင်ပါတယ်ဒီနေ့ဟင်းကတော်တော်ကောင်းတဲ့ဟင်းဒီဟင်းကနော်တော်တော်ကောင်းတာဒီဟင်းတော်တော်ကောင်းမှာဒါပေမဲ့ကျွန်တော်တို့ကအမှန်တိုင်းပြောရင်သမင်းစားမကောင်းတာတစ်ခါလောက်စီရှိပြီခုနစားလိုက်တယ်တစ်ခါလောက်ရှိပြီအဲ့ပါစားမကောင်းလေဆိုစိုက်စိုက်နေဝယ်စားတာစားမကောင်းကျွန်တော်ညပကြအိတ်မပြောတော့စိုက်နေပေစားပြီးတော့လဲနေတာနော်လိုင်းစိုက်နေလဲစားပြီးလဲနေတာစားမကောင်းဥဒါနောက်ဥဒါဖြစ်တယ်ဆိုတော့ကဲလို့ဆိုပြီးငါတို့လိုတဲ့ဟင်းလေးတော့တမျိုးတလီချက်မယ်သမင်းကြိုင်ဝယ်စားတော့လဲသမင်းကြိုင်ဆွဲစားတော့မကောင်းနော်မကောင်းဆိုတာကစီဝနနာတက်အမအမွေးနဲ့မရှိပဲနဲ့ရတာဟုံးတယ်ရတာဟုံးအဲ့ဒီမှာသူကပေါ်မဲ့လောက်တဲ့အပေါ့ချက်မဟုတ်ဘူးအငန်ချက်မဟုတ်အငန်ချက်ပြောတာမဟုတ်ဘူးဆက်ဆက်လေးနဲ့ချူချူလေးနဲ့ဆိုအရသာပြင်းပြင်းလေးတစ်မျိုးကပါအကုန်လုံးအရသာပဲပါအကုန်လုံးအရသာတွေကလည်းပျော့ပြီးတော့လေဩဇာဆိုလဲဟိုကြောက်ဖြုံသီးတွေပါလေဆိုကြောက်ဖြုံသီးတာပဲဖြုံပတ်တာရွှေဖြုံသီးချက်တာဆိုလဲဟိုပေါ့ပေါ့ကြီးလေးစားတယ်ပဲအဲ့တော့အရသာမရှိတာပေါ့နော်အဲ့လာကြဘူးလို့ကျွန်တော်တို့ကဟိုဟင်းချက်တဲ့နီးလေးကိုကျွန်တော်ခုပြောပြပေးတာပါငပိချက်မောင်ကျော်တဲ့နီးဆိုလဲဒီကြီးတိုင်းကိုကျော်ပေးပါအရန်ကောင်းတယ်ခုနကလေးတယောက်ကမေးလိုက်တယ်ငံပြာရီရတယ်ငံပြာရီနဲ့ချက်တာလားတဲ့ဘုဇွန်ပါလဲဘုဇွန်ငပိနဲ့ချက်တာဟုတ်ဘူးနှစ်ခုလုံးတည်းရငံပြာရီနဲ့နည်းနည်းထက်ဘုဇွန်ငပိလည်းတည်းဒါပေမဲ့မှားနိုင်တာတခုကဘုဇွန်ငပိများသွားရင်အဲ့ဒါမကောင်းတော့မလုံးနဲ့ဘုဇွန်ငပိအများကြီးမထက်နဲ့ချက်မောင်ကျော်ဘုဇွန်ငပိကတက်ရင်ပြေရောဘလုံးမခဲ့လို့မြောက်ဘဇုံကပိညာဝိုင်းအနတ်ချက်မောင်နဲ့ပြောက်ပြီချက်မောင်ရဲ့အချင်းနဲ့လည်းပြောက်ပြီဘဇုံကပိနဲ့ကြီးကတောင်းတုံးထအားကြောင့်မလို့ဘဇုံကပိကိုလိုတလောက်ပဲထဲစားမထဲဘူးဘယ်နေရာထဲလဲဆိုငံပြရဲ့အချူရည်တိထဲနော်သူ့ကိုစားမထဲအောင်ဆိုပြီးဘဇုံကပိကိုတစ်ခါတည်းကိုအလုံးစုံထဲလိုက်ရင်ဖစ်ထဲလိုက်ရင်
不是我比那呀，他那差比，现在的比较歪的。哦，不是我比那的，七毛九，七毛九也没人能比较比，不是我比那呀，他那差。喏，阿拉讲不，表露那个，他娘一来太阳，你看刚刚前面是，谁那么能没有歪？那不晓得，这边写我，来了，谁边让我错嘛？七毛九啊，喏，谁边让我错嘛？那么，七毛九刚刚。哦，胡家家嘞，大姨啊，别的，我都啊，这都弄啥了？来我啊嘞，这都弄七毛九的回答嘞的，你几把啦？说了，七毛九啊，不是个比八的，半个便宜的，就是半个半个便宜的那九啦。那没嘞，都啊八撇多啊嘞，说了，哦，七毛五，我交代着拍几的，来我啊，不那回答，不那那阿荣那么低，这老胡家嘞，阿荣那么低回答。我咋老些？没俺这为啥不得老些了？啊，俺让了为啊，这高低是没变啊，谁也来没包。我慢慢谁连的年龄嘛，啥高呢？他进了哇，刚才进了班了，进了鼓浪屿都很千里的路的。我进了哇了的，谁一路的路去嘛叫？谁不表？鼓浪屿的表没了，啊？今天都表来办的，没俺路，他没在了，吃他进的瓜了，俺们没包了，我奶奶起码表了，我奶奶娘也起码表了，俺们没糊了，刚刚没咋子进的山那呢？他没那有了，他起码的，他没老奶奶开的啊，老奶奶。哎，怎么？这三三五呢？每年六月份结吧，这三三五咱们吃的吧的，别别胃怪的，那老生活一天嘛的，今年嘛干，昨天来嘛的，每年嘛的，这亚洲来嘛的，喏，可还不拉的鸡巴的，喏。路面咱们素面，今年嘛干，要面做，路面咱奶奶，明年那的第一的。比年那的天气的偏南一码子，都苏木高面。比年那的天气的偏南一码子，都苏木高面不大面咯。北么高，南么看，楼总，路两奶奶，松露线松露码的七八子，啊，这底下的谁带？哦，加码钱大比大的那九股，大的不差奶奶，苏面偏加码子，都苏木高面不大把的，故意低的的啦，看的，看的嘛。哦，吹特比吹一半钱来的嘛，差比大，不老起不高那是故意啊。啊，见到的嘛，好半牙的呀，你妈表不来那么呀，好半牙嘛，我拿死了，他妈这这个来是对的，我还都留。我来看了。啊，再来比着，喏，乌兰维伊每年留的多生生蛋，没打算养生牛，那等一下吧的，喏。乌兰维伊每年六月的罗森林丹，因为没有的嘛，六月被他批的六月，结束的嘛的，这条路结束烟的嘛的，哦，八角结束烟的哪里是了路？说哪个皮啊？说他们金牛座呗，因为没有那个，六月的路多多的下巴的，在那这话的话的路，在那块的嘛的，苦路呗，哦，因为没有那个，六月那批的对，万妙路嘛，静静大路跑完了，那我波比的大路跑完了，因为没有那个招那个。路的当下的我路两里的啊，也是没有的啊，路近的，路那么单下巴的，啊，路那么单嘛，路那么单下巴的，喏，大家木都，哦，也是没有的嘛，路两的撇的多，接触的点嘛的，乌兰维都是硬单，喏，乌兰维是都是硬单，喏，接触出点西巴的，喏，乌兰维加嘛加大巴的，每年嘛的，再亚洲大巴的。龙岩刚刚的西瓜拉喇叭的，这拉都在普通话里过来见面，比较西瓜拉喇叭的啊，喏。阿罗曼达玛，别从高门把子，别从天面把子，别从味道。罗曼达玛说：“来他妈，喏，先别洗味道，罗人来呢。阿罗先来皮夹把子，罗曼说言，喏，阿罗今天你别来呢，罗皮夹把子。在在大楼嘛，喏，罗人在那那么挂，罗人来呢，罗曼皮夹把子，罗苏木阿曼布达把的，再来味道，乌贼多的。”哦，好不好？我得录，都搞的。阿哥，哎呀，录的呀。妈妈就录的。妈妈教录的啦。我得录母爱的。拉着录些嘛，快乐都乌云袄啊，几处比较的，没没得看，比大叔那得一家吧的。拉着，上岸的是路两的录些嘛，路两那批吧的，大家们录，录个的。你明早噶过路个的，然后过路都没有我技术比了，还没得看我啥的，我是你的啊，
မမိုးသေးနိုင်ဇနီးမနေပြီးတော့ကျွန်တော်တို့သိပါတယ်ဒီစွန်းလောင်းသင်းရဲ့နိုင်ကတွေပါပဲเนาะမမိုးသေးနိုင်เนาะဟိုလှူရပေးတာဖြစ်တဲ့အတွက်ကျေးဇူးတူတည်ရှိပါတယ်မမိုးသေးခါရဲ့เนาะဟိုလွန်ခဲ့တဲ့နှစ်များစွာကိုလွန်ခဲ့တဲ့ခင်မဖြစ်သူဦးမင်းအောင်ကိုအမြတ်တမ်းများပေးရတဲ့ဦးမင်းအောင်ကြွပါကြားနိုင်မြင်နိုင်သိနိုင်အောင်လို့ဦးမင်းရွာပိုင်တောပိုင်တောပိုင်ရုပ်စိုးပုံစိုးအာကာစိုးဒီသောနဲ့လေးသောနဲ့ပြစ်စုံရေစုစုရပါတရားမြေဗမာမင်းနဲ့နတ်မြတ်နတ်ကောင်းနတ်ပေါင်းတို့ကနေပြီးတော့လွန်ခဲ့တဲ့နှစ်များစွာကိုလွန်ခဲ့တဲ့ဦးမင်းအောင်ကိုပြောကြားပေးပါကျဲလူမိသားစုများဖြစ်ကြတဲ့မမိုးသိန်းခိုင်တို့ကလူတန်းလာတာဖြစ်တဲ့ဦးမင်းအောင်ကြားနိုင်မြင်နိုင်သိနိုင်ပြီးတာလုံးတော်ကိုဆုံနိုင်ပါစေနော်အထက်ဘုရဲ့အောက်ဝေသည်ရှိသူများ30ပုံရှိတော့အနန္တဆက်ကြပါလားအနန္တနတ်မင်းတွေကလည်းနော်အနန္တဆက်ကြပါလားအနန္တနတ်မင်းတွေကလည်းဦးမင်းအောင်ကိုပြောကြားပေးပါအွေရလေဤကုသိုလ်ကိုရရှိပြီးတဆင်းတဲ့ဆင်းမြင့်တဲ့မြင့်တဲ့ပုံမင်းမယ်လို့ရရှိခံစားဆန့်စားနိုင်ပါစေ။အွေရောင်ရလေနော်ဒီကုသိုလ်ကိုလာစဉ်လူနေတဲ့ကုသိုလ်ရှင်ဖြစ်တဲ့အတွက်မြင့်လာဘုံညက်နေမှာမအပ်ဆက်ပါဘူး။ဒါကြောင့်မလို့တန်တရာသောနမင်းကြီးရလေဘုံညက်နေမှာရောက်ရှိနေခဲ့တဲ့ရှိတော့မြင့်မြတ်တဲ့ပုံတွေကိုပို့ဆောင်ပြီးတော့ပို့ဆောင်ပေးပါ။မြင့်မြတ်တဲ့ပုံတွေပို့ဆောင်နိုင်တဲ့ကုသိုလ်များရရှိအောင်လေဤကုသိုလ်များကိုသာဓုအနုမောနာခေါ်ဆုံးနိုင်အံကြားနိုင်မြင်နိုင်သိနိုင်လို့ကုညီပေးတော်မူပါဥမင်းအောင်ကုသိုလ်အမြယူတော်မူကြပါဘုရားသာဓုသာဓုသာဓုဥမင်းအောင်ကုသိုလ်အမြယူတော်မူကြပါဘုရားသာဓုသာဓုသာဓုဝေအောင်ကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဟုတ်ကဲ့ပါမမိုးသိန်းခိုင်နဲ့စီးပွားလာလာပါဒီလေဒီလာတိုးတက်ပြီးတော့လုပ်ငန်းကံကံဒီအစဉ်ပြေချုံးမိပါစေပေးရမကုန်လှူရမခန်းအမြင်နဲ့လေလူတန်းနိုင်ပါစေလို့เนาะဟိုကျွန်တော်တို့လည်းအိုးရင်လေးကဒီ mobile ဆော့လာတယ်တပတ်တည်းရဲ့เนาะအမမိုးသိခါရဟိုတလားတည်းရဲ့เนาะတလားတည်းမှဒီအမြင်တန်းလူလူတန်းနိုင်ပါစေသာသနာ့ရေးမှာဆောက်ရှောက်နိုင်ပါစေเนาะမိုးသိခိုင်နဲ့စီးပွားလက်လာပါဒီဒီလားတန်ခိကကုသိုလ်ကြောင့်စီးပွားလက်လာပြီလေဒီလားတိုးတက်ပါစေလို့เนาะဟိုမြစ်တာများပို့သားပါတယ်ခင်ဗျာစုမုံကောင်းမလေးပို့သားပါတယ်ဆက်လက်ပြီးတော့ဟိုနှစ်သိန်းအဲ့ဒါမမိုးသိန်းခိုင်တော့နှစ်သိန်းကျပါတော့ဆက်တက်ပြီးတော့ကျွန်တော်အမေပါအမေတို့ချူချူနော်ကွယ်လွန်ချင်း၈နှစ်ပြည့်ပါ၈နှစ်ပြည့်ကွယ်လွန်ချင်း၈နှစ်ပြည့်2015ကျွန်တော်တို့ဥစားတွေပေါ့ကျွန်တော်တို့ရွေးကောက်ပွဲတွေလုပ်တဲ့အချိန်လောက်ကပေါ့နော်2015အဲ့လိုချိန်မှာကျွန်တော်အမေရဟိုဆုံးမခဲ့တာဖြစ်ပါတယ်ဆုံးမခဲ့တဲ့အချိန်မှာအမေကိုကျွန်တော်တို့ကအမေဘီနာမှာပထမလေးတွေလည်းဖွင့်ပြီးတယ်ပြန်လာပြီးအမေညောသွားပြီးဟိုနောက်ဆုံးစကားပြောနိုင်တဲ့ချိန်မှာလည်းကျွန်တော်ကဟိုတနေ့အောင်ပြောသေးတယ်တင်ဆက်ဓမ္မဒုတာမှာဆုံးသွားချက်နေတာခုလိုပဲနေညာနေညာဆုံးနေချက်နေဘုံနဲ့ကိုပြဒီနေ့ဒီနေ့ဆိုတော့နှစ်နှစ်ကိုဥစားဖြစ်တယ်အမေကိုဖုန်းလေးလှမ်းဆက်တယ်အမေကိုตาမွေးနေမှာဟိုตาဆုံးလူတယ်ဆုံးလူရဲ့အမေကိုကောင်းစေခြင်းလို့ตาတို့နော်ဟိုဟိုစွန်းလေးဆက်ခတ်လူရမှာလေဒီနေ့တန်ခါဟိုဒီကုသိုလ်အမြယူပါအမေအမြတမ်းများပေးတယ်နောက်အမေဒီမှာဒါတာတွေလှူတယ်ဒီလိုတွေသားခန္ဓာကိုယ်နဲ့အကျွေးတွေနော်ဆက်နေပါတယ်ခန္ဓာကိုယ်နဲ့ဘဝမှာရှိတဲ့တန်နေရာမှာရှိတဲ့မိုက်ကျွေးမိုက်ပြစ်တွေကိုခန္ဓာနဲ့ပေးဆက်နေပါတယ်အကုသိုလ်ကျွေးတွေပေါ့မိုက်ကျွေးမိုက်ပြစ်အကုသိုလ်မိုက်ကျွေးမိုက်ပြစ်တွေခန္ဓာနဲ့ပေးဆက်နေပါတယ်လို့နော်ပြောပြီးတော့အမေကိုပြောပြီးတဲ့အချိန်မှာအမေကဟိုညနေလောင်စောင်းလဲကြောက်အမေကဥစ္စာဖြစ်သွားတယ်ဟိုမျိုးရတယ်မျိုးလည်းမျိုးကျွန်တော်ညအဲညဘက်မှာအောင်ရုံဆုံးချက်ပြီးတာနဲ့အောင်ရုံဆုံးကိုချက်ပြီးတာနဲ့အောင်ရုံဆုံးကတ်ပြီးတာနဲ့ကျွန်တော်ကနေဆုံးချက်နေဆုံးအမြန်ချက်နေဆုံးလည်းကတ်ပြီးတာနဲ့ကျွန်တော်ပြန်ပြီးတော့ပြန်လာပြီးဟိုညပဲပေါ့နော်ဒီအဲ့ညမဟုတ်နောက်တဲ့ညမှာအမေကဆုံးလာပါအဲ့တော့အမေကြားနိုင်မြင်နိုင်သိနိုင်ဒါမှမဟုတ်ခေါ်ဆုံနိုင်တဲ့နေရာမှာအမေကချစ်လို့ပြီးပါကျွန်တော်အမေဆိုထူးဆန်းတာလေးတစ်ခုကအမေကသူ့သုံးတာကိုအဲ့လိုဖြစ်တဲ့အချိန်မှာအမေကဟိုသူ့သုံးတာကိုမသိဘူး3နှစ်4နှစ်လောက်နေမှအမေကသူ့သုံးမှန်းသိတယ်အဲ့ဒီမှာသူပြာခတ်ပြီးတော့ကျွန်တော်တို့တွေဒါပြောဟိုလာဆိုသူအဲ့တော့မှသိတာ
ဟိုအဲ့တော့ဟိုဝင်ခွက်ပူးတာပေါ့နော်ဝင်ခွက်ပူးပြီးပြောတာသူမသိဘူးသူခီးတွေသွားနေတာတဲ့ခီးတွေသွားနေတာခီးတွေသွားလျှောက်သွားနေပေါ့နော်ဟိုအဲ့တော့သူကျွတ်လွတ်ချင်တယ်တဲ့ဆိုတော့ဒီမှာအမေကဟိုသူအဆုံးငယ်ကထည့်ခဲ့တဲ့ရွှေတွေပါကြီးထည့်ခဲ့တဲ့တတကြီးရှိတယ်အရာကြီးကိုဟိုအဲ့တတကြီးဒီမှာအဲ့တတကြီးကိုတဲ့ဆိုတော့ဟိုဖုံးဖုံးလေးကိုလှူပေးပါတဲ့ဆိုအဲ့တတဘာရှိတယ်မပြောဘူးကွာအဲ့မှာသူကရွှေတွေတိန်းထားခဲ့တာပါအော်အဲ့တက်တာကြီးကိုလှူလိုက်တယ်လှူပြီးတော့ဟိုစာပေါ့နော်လှူပေးပါလို့ပြောပြီးတော့သူကရေစက်ချဟိုဟိုလာအမြဝေးပြီးတော့အမြကောင်းအောင်ပုဂ္ဂလိကိုရောက်ကြည့်ပြီးပါပြီနော်ဟိုအဲ့အချိန်မှာနတ်ဘုံနန်းနန်းလေးနဲ့သူတို့သာပြီးတော့ဟုတ်လားဟိုနှုတ်ဆက်စကားပြောပြီးတော့မှအမြကြွလွတ်သွားတာပါနော်ဟိုဂျေစုတင်ကြောင်းသားနဲ့သမီးကိုလည်းဟိုကျွန်တော်နဲ့ကျွန်တော်အမျိုးသမီးကိုဂျေစုတင်ကြောင်းနဲ့နော်ဒါကြောင့်လေးနဲ့နော်ဒါကြောင့်မလို့အမေကိုဂျေစုကုသိုလ်နဲ့ကျွန်တော်တို့ရွေးတယ်ပေါ့နော်ဥသာပေါ့တိတ်တားကြီးမလုပ်ပြဘူးပေါ့နော်ဒါတားကြီးမလုပ်ချင်ဘူးအမေကလည်းဟိုအဟောင်းပြောတာမဟုတ်ပါဘူးအမေကတလားနေလို့ဟိုတလားပြည့်အမေကိုလုပ်ပြီးတဲ့အချိန်မှာ3လပြည့်နေမှာကျွန်တော်အဲ့လိုဖြစ်မှာကြောက်လို့အမေအိမ်မှာကျွန်တော်ကရှိတော့3လပြည့်လေးကိုကျွန်တော်လုပ်ချင်တဲ့အချိန်မှာကျွန်တော်အကိုခွင့်တောင်းတဲ့အချိန်မှာကျွန်တော်ကခွင့်မပေးခဲ့ပါဘူးတနည်းပြည့်လည်းခွင့်မလုပ်ခဲ့ရပါဘူးဒါအမေနေခဲ့တဲ့အိမ်ကြီးမှာအကိုကခွင့်မပေးလို့เนาะအကိုကအဲ့တော့အမိမှအဲ့လိုပဲလေခဲ့ရတာပဲအဲ့လိုသားသမီးမိုက်တွေရှိပါသေးမယ်ခေါ်ပါလေပြောပါလေကျွန်တော်ကိုဒါပေမဲ့သားသမီးတွေပေါ့အဲ့လိုတွေကကို့မိဘတွေကိုတလားပြေလို့ကျွန်တော်ကစိတ်ထဲမှာထင်တယ်သုံးလားပြေလုတ်ချင်တယ်လုတ်ခဲ့ရပါဘူးနှစ်ပြေတွေနှစ်ပြေတွေနောက်နှစ်ပြေတွေကျတော့နှစ်ပြေတစ်ခါလုတ်တယ်ဗျပုံကြောင်မှလုတ်တာအိမ်မောင်လုတ်ချင်တော့ဒီစတာလေးလုတ်ချင်ပါเนาะဒါကြောင့်မလို့ဟိုကိုမိဘတွေကြွယ်လွန်ခဲ့မယ်ဆိုရင်နေစဉ်နေတိုင်းเนาะနေစဉ်နေတိုင်းကျွန်တော်တို့အမြဝေမြစ်တာပို့ပေးပါเนาะကျွန်တော်အခုဆိုရင်လည်းအမေကြားနိုင်မယ်သိနိုင်မယ်လို့ထင်ပါတယ်အမေတို့ချို့ချို့ဤကုသိုလ်ကိုဝမ်းမြောက်မှုမော်တာလို့ခေါ်ဆိုပါကျွတ်လပြီဖြစ်တော့ကျွန်တော်နေလည်းတိတ်မလုပ်တော့ပါဘူးအမေအတွက်ကိုယေရှုပြီးပြုလုပ်ပါတယ်เนาะအမေတားတိုင်းကြားနိုင်မြင်နိုင်တာလို့မော်ခေါ်ဆိုနိုင်ပါသည်အမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုကျေးဇူးတင်ပါတယ်ကဲအဲ့ဒါလေးနဲ့ဒီဟိုဆုံးွားတဲ့အိမ်ကြီးမှာလောက်တာပိုကောင်းပါလေဗျ။တော့အဲ့ဒါလေးတစ်ခုတော့ပြောပြရစီဆုံးွားတဲ့ခေါင်းချွားတဲ့အိမ်မျိုးမှာကုသိုလ်တွေလုပ်ပေးပါအမျှတန်းတွေပေးပေးပါနော်ကျေးဇူးတင်ပါတယ်ကဲဆက်လက်ပြီးတော့ဟိုမဆုလက်မော38ပြည့်မွေးနေ့အလှပါတဲ့အလှတော်ငွေတသိန်းတပေါင်းပါမဆုလက်မွန်38နှစ်ပြည့်မွေးနေ့ကျမချမ်းသာဘေးပြဝေးပါရင်နှလုံးစိတ်ဝမ်းအေးချမ်းပါစေเนาะမဆုလက်မွန်38နှစ်မှသည်เนาะအသက်ရာကြောတိုင်းပါစေစီးပွားလက်လာပါရင်လည်းဒီလာတိုးတက်ပါစေခေါင်းတကောအာနုဘော်ကြီးကြီးမြင့်ပါစေခွန်အားပလာရင်လည်းကြီးပါစေလုပ်ငန်းကိုင်ငန်းကြီးစီးပွားလက်လာပါရင်လည်းဒီလာတိုးတက်ပြီးတော့เนาะရောင်းမန်းတာလို့ဝယ်ပန်းလာပြီးတော့ဘာသာတာသနာကျိုးကိုစရဝေးဆိုင်နိုင်ပါစေအလှရေဆက်ပေးနေလည်းမကလှူရမ်းနိုင်တဲ့လူမှဖြစ်ကြပါစေလို့ထူရမ်းနိုင်မယ်ဆိုရင်လည်းเนาะစိတ်ထဲမှာရှိတယ်ဖျားကြီးကျဲလိုက်ပဲကြောင်းကြီးဆောက်လိုက်ပဲတန်ဃာတွေကိုယဟန်ကြီးခံပေးလိုက်မယ်ဆိုတဲ့အချိန်မျိုးမှာနော်ယဟန်ကရှင်ပြီးလုပ်မယ်ဆိုတဲ့အချိန်မျိုးမှာကို့လက်ထဲမှာအရှံအပယ်နဲ့နောက်ကိုလှက်ပကြည့်တိုင်းလှူရပါစေလို့နော်ကျွန်တော်တို့စုပြေတောင်းပါတယ်ဆက်လက်ပြီးတော့59/2021ပြည့်ကုလေတဲ့တွေ့လွန်သားသောမိခင်ကြီးဒေါ်ရီခင်းနဲ့နှစ်နှစ်ပြည့်အားရည်စူးပြီးတော့ဥတေစာအောင်ဒေါ်တော်တော်ဝင်းသမီးရှင်လက်ဝင်းရှင်လက်ဝဒီနှစ်သားဒီပါအောင်နဲ့3,000ချက်ပါနော်3,000ချက်ပါမိခင်ဒေါ်ရီခင်နဲ့လူငယ်တဲ့နှစ်ခန့်သာဘွားတစ်ပါးတို့ပြောင်းလဲခဲ့တဲ့မိခင်ဒေါ်ရီခင်ဤခုတို့ကိုဝမ်းမြောက်မှုမော်တာလူခေါ်ဆိုနိုင်ရန်ဤရိုက်ထံတော်ကြောက်ပေးပါအသင်ကိုရည်စူးပြီးတော့ကျန်ရစ်သူမိသားစုများဖြင့်ဥတေသာအောင်တော်တော်ဝင်းသမီးရှင်လက်ဝဒီနှင့်သားဒီပါအောင်နဲ့အလှူငွေ3,000ကျပ်
ထဲဝင်လူရန်လို့တန်ကတထောင်ကိုလူရန်နဲ့အလူကြီးမှာပါဝင်လူရန်နာတာဖြစ်တဲ့အတွက်နော်ကျေးဇူးဥပဒေတင်ရှိပါကြောင်းနဲ့ကျွန်တော်တွေကဓမ္မပီတီရလည်းကျေးဇူးဥပဒေတင်ရှိပါကြောင်းနဲ့နော်ဦးဒေါ်ကြီးခင်နှစ်နှစ်လုံခဲ့တဲ့နှစ်ကဘွားတော့ပြန်ဒေါ်ကြီးခင်ကဤကုသိုလ်ကိုဝမ်းမြောက်မှုမတော်လို့ပေါ်စနိုင်ရင်ဤရိုက်တယ်လို့ကြောက်ပြီးပါမကြမ်းနိုင်မြင်နိုင်မသိနိုင်ကျမ်းနိုင်မြင်နိုင်သိနိုင်လို့ကိုင်းမရွာပိုင်းတောပိုင်းတောင်မှာရုပ်စိုးပုံစိုးအာကာသရေတောင်းနဲ့လေတောင်းနဲ့ပြစ်ဆိုတယ်ဆိုဒါပေမဲ့ဘယ်မှာမလဲနတ်မြတ်နတ်ကောင်းနတ်ပေါင်းတို့ကနေပြီးတော့ဒေါ်ကြီးခင်ကိုပြောကြပေးပါအထက်ဘွဲအောက်ဝေသည်ရှိမှအနန္တဆက်ကြပါအနန္တတ္တဝါတို့ကလည်းဒေါ်ကြီးခင်ကိုပြောကြပေးပါအီမဟာပထဝီမြေကြီးကလည်းအိုးထိန်သက်မှာတောတက်ခါလို့တတ်တယ်မှုမှာတည်ပြီးတော့ပြောကြပေးပါဒေါ်ကြီးခင်ကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုရောဤဤခေကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုရောဤခေကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဘာစုမြပြေဆုံးခေါ်တယ်ကက်သရင်ရွှီလာရီကယ်ရိုလင်းရီအော်ဟုတ်တယ်ပဲကယ်ရိုလင်းရွှီရွှီလာရွှီရွှီကယ်ရိုလင်းရွှီတဲ့ဘာစုမြပြေဆုံးခေါ်တယ်သမီးလေးနာမည်ဒီအင်္ဂလိပ်နာမည်လေးတော့ဘဘမမှန်မှာကြောက်လို့ဘာစုမြပြေဆုံးနော်ကယ်ရိုလင်းရွှီနော်ရှင်းနေပြီတဲ့မွေးနေလူပါတဲ့နော်ဒါကြောင့်မလို့မဆုမြပြေဆုံးဟုတ်နော်တမီးလေးမဆုမြပြေဆုံးကျမ်းမှချမ်းသာဘေးပြားဝေးကွာပါစေအနာရောဂါကင်းပါစေဘုံတော်အာနုဘော်တွေကျင်းမြတ်ပါစေအလွန်တမချောမောလှပါပြီးမြင်သူကငေးလောက်တဲ့တမီးလေးဖြစ်ပါစေသို့ပင်တော့လူကြည့်လူငင်းတွေအလွန်တမပေါ်ကြပါစေလို့တမီးလေးကလည်းပညာရမှာအလွန်တမထူးထွန်းထက်မြက်ပါစေဒီကလေးဒီဟာလေးရလေးဈာပြတ်ပြောတာပါကလေးလေးတွေကလေးလူလန်းပေးတာလေးမွေးနေ့လေးလူလန်းပေးတာအရန်ကောင်းပါဒါဖြစ်လို့လေဆိုတော့စာတင်သားကိုတော်လေးတွေကိုလူလန်းနေတာဖြစ်တဲ့အတွက်ဉာဏ်ပညာအထူးပွင့်လင်းစေပါတယ်နော်အကုန်လုံးကျွန်တော်တို့စာတင်သားတန်ကခုလူလန်းနေမှာ1000မှဆိုရင်800နဲ့90လောက်အဲ900လောက်ကစာတင်သားတွေပါကျန်တဲ့ဟာတွေကစာချတွေပေါ့စာချတွေပေါ့နော်ဟိုပြည်ရည်ပြိပတ်တီလုံနေကြတာဟိုဒီလိုပေါ့ကျွန်တော်တို့လူတာလဲစာတင်သားတွေလူတာလဲဖြစ်တွေ့ခလေးတွေတွေ့လူတန်းပြတာအလုံးမတမ်းမှကောင်းပါလေဘာလို့ဆိုပါရမီတိုက်တာပေါ့နော်ကိုကစာတင်နေတဲ့အရွယ်မှာစာတင်သားတန်ခါကြီးလူတာဖြစ်တဲ့တွေ့အလုံးမတမ်းမှကောင်းပါလေနော်အလုံးမတမ်းမှလဲဟိုထိရောက်ပါလေအလုံးမတမ်းမှလဲပြည့်စုံပါလေလို့နော်မက်ဆုမြက်ပြည့်စုံခေါ်တဲ့နော်တမီးလေးမက်ဆုမြက်ပြည့်စုံရှင်းနေပြီမွေးနေမှာလူတန်းပြတာဖြစ်တယ်တမီးလေးရလဲဉာဏ်ပညာအထူးထက်မြက်ပါစေ။စာသင်သားတန်ခါတွေကိုလှူဒန်းရတာဖြစ်တယ်တော့အာဟာရလှူဒန်းတွေပဲသမီးလေးမှလည်းဉာဏ်ပညာတွေကြီးပြီးအုံနောက်တွေပွင့်လန်းပြီးတော့အမှန်ဉာဏ်တွေလည်းအလွန်ကောင်းပါစေ။နော်။မြင်သမျှတွေ့သမျှတွေလည်းအကုန်တက်ပါစေ။ဉာဏ်ပညာအထူးကျွံထက်မြက်ပြီးဉာဏ်ပညာအလွန်မတမ်းမှကောင်းပါစေ။အကြောင်းအကျိုးအကောင်းဆုံးအမှားမှန်ဝေဖန်ပိုက်ချတဲ့ဉာဏ်တွေကိုရရှိပါစေလို့နော်။စုမှုကောင်းများပို့သတဲ့သမီးလေးတက်ကြွရကြွရှိပါစေ။ပညာရာမှာလည်းထူးကျွံထက်မြက်ပြီးတော့နိုင်ငံတကာအလယ်မှာအလုံးတမမြမာဟိလိုဝင်ကြွားနိုင်တဲ့တမီးလေးဖြစ်ပါစေလို့ဆုမွန်ကောင်းမှာပို့တာပါလေဟိုတနေ့ကဈာပြတ်ပြီးတော့ပါဟိုမမတယောက်တူတမီးလေးကအင်္ဂလန်မှာဆရာဝန်နော်ဝန်တာလိုက်တာလို့ကိုကဟိုအိမ်ဥသာလေဓမ္မမိတ်ဆွေတွေလာရင်းနဲ့လေဝန်တာလိုက်တာလို့ကိုမဟိုဆရာဝန်ထူးချွန်ထွန်းထက်မြဲပြီးတော့နော်တကယ်ကိုဟိုပြောမယ်ဆိုတော့အထူးကဆရာဝန်တယောက်အနေနဲ့ရက်တည်နေရတာဖြစ်တဲ့တော့ကိုမြမာတွေကပအလှမှာနော်ဖြစ်ချင်လိုက်တာဖြစ်စေချင်လိုက်တာနော်ဟိုဝန္တာပီတိဖြစ်ရပါတယ်ကိုနဲ့သွေးမတော်ပြီမဲ့လဲဝန္တာပီတိတော်တော်ဖြစ်ရပါတယ်ဟိုဒါလေးကြောင့်ကျွန်တော်တို့ဒီဟာလေးကိုတမီးလေးရတယ်နိုင်ငံတကာလည်းမှာအလုံးတမထူးချွတ်ထက်ထက်တမီးလေးဖြစ်ပါစီလို့စုမုံကောင်များပို့တတ်ပါတယ်နော်ဆက်လက်ပြီးတော့ဥခင်ရွှေတဲ့86နှစ်ပြည့်မွေးနေ့လူပါတဲ့ရေကျော်လမ်းမှာကြီးပစုံတော်မြို့နယ်က9000ကျပ်ပါတဲ့ဥခင်ရွှေ86နှစ်ပြည့်မွေးနေ့လူနော်ဟိုတနေ့ကလှမ်းလှူပေးတာဗျာကျွန်တော်ဟုတ်တယ်ဗျာပုံဆက်လိုက်တယ်ကျွန်တော်တော့ပုံကန်လိုက်တယ်ငွေလူငွေရောက်လာဆိုတော့ဟုတ်ကဲ့ရောက်ပါတယ်လို့ပြောကျွန်တော်မွေးနေ့ဒီမှာကလေးတွေကကျွန်တော်ဆပ်ပရိုက်တိုက်ဖို့အိမ်မှာသူတို့ကအလုံးရှည်ရှုပ်ပြီးပန်းနေထိုးဖျားပန်းနေလဲနေချိန်မှာလှမ်းဆက်တာဖြစ်တဲ့အတွက်86နှစ်ဟိုကဥခင်ရွှေကျမ်းမှချမ်းသာပါအကိုကြီးနော်ဘေးပြဝေးကွာပါစေမွေးနေ့မှဒီအသက်ရာကျော်တိုင်ပါသည်နော်
ကျမ်းမာရေးလည်းအထူးကောင်းမွန်ပြီးတော့ဉာဏ်ပညာတွေရောဉာဏ်တွေရောအထူးကောင်းမွန်ပြီးတော့ဝိပဿနာတရားတွေကိုကျင့်ကြံကြိုးကုပ်ပွားမျိုးပွားများအားထုတ်နိုင်တဲ့ဝိပဿနာဉာဏ်တွေကိုရောက်ပါစေနော်အသက်120တိုင်ပါစေနော်လုပ်ငန်းကိုင်ငန်းတွေရောအဆင်ပြေချောပြေတားဆင်းမြေးဆက်တွေအားလုံးမှာဟိုအားလုံးကချစ်ခင်နေတဲ့ဖို့ဖို့ကြီးဖြစ်ပါစေလို့ဆုမွန်ပါများပို့တာပါတယ်ခင်ဗျာနော်နည်းနည်းပဲကြံပါတော့ပဲနောက်ဦးပဲကြံပါတော့လေ15ရက်9လ2020ခုလေကွယ်နူသူဘိကင်ကြီးတို့မြတ်တဲ့နှစ်နှစ်ပြည့်အားရည်စူးပြီးတော့ကြံရည်သူသားသမီးများမှတူလန်းပါတယ်တဲ့နော်လွန်ခဲ့တဲ့နှစ်နှစ်ပြည့်နှစ်နှစ်ခန့်ကဘဝသွားသူပြောင်းလဲခဲ့တဲ့မိကြီးတို့မြတ်တဲ့ဤကုသူကိုဝမ်းမြောက်မှုမောတာလူခေါ်ဆုနိုင်ရဤရဲ့ဣထာသာကိုကြွားပေးပါ15ရက်9 2021ခုနှစ်နဲ့ကွယ်လွန်သွားတဲ့တော်မြတ်တဲ့ဤရဲ့ဣထာသာကိုခိတာခဏကြွားပေးပါမကြားနိုင်မမြင်နိုင်မသိနိုင်ကြားနိုင်မြင်နိုင်သိနိုင်လို့ကိုင်းမှန်ရွာပိုင်တောပိုင်တောင်ပိုင်ယုံသောပုံတို့အာကာတို့ရေသောနဲ့လေသောနဲ့ပြည့်စုံနေဆိုတာတရားမြေမြမာမြင်းနဲ့နတ်မြတ်နတ်ကောင်းနတ်ပေါင်းတို့ကနေပြီးတော့နော်မိခင်ကြီးတို့မြတ်သက်ကိုပြောကြပေးပါအထက်ဘွဲအောက်ဝီတရှိမှအနန္တဆက်ကြပါလားအနန္တနတ်မင်းတို့ကလည်းတို့မြတ်သက်ကိုပြောကြပေးပါမဟာပတုံမြေကြီးကလည်းအိုးစိတ်တို့တော်တော်ခါလို့တို့မြတ်သက်ကိုပြောကြပေးပါတို့မြတ်သက်ကုသိုလ်အမြယူတော်မူကြပါဘုရားတဒူတာဒူတာဒူတော်မြတ်တဲ့ကုသိုလ်အမြယူတော်မူကြပါကုန်တော်တဒူတာဒူတာဒူတော်မြတ်တဲ့ကုသိုလ်အမြယူတော်မူကြပါကုန်တော်တဒူတာဒူတာဆက်လက်ပြီးတော့เนาะဟာခင်ဖြစ်သူတို့ဥအောင်မြင့်မိခင်ဖြစ်သူတဲ့ဒေါ်နန်းအောင်မေနတ်အောင်မေတင်အာရည်စူးပြီးတော့တားဖြစ်သူအောင်မျိုးဦးနဲ့တဲ့ဥအောင်မျိုးဦးနဲ့ဇနီးကောင်းမှုတဲ့9000ချက်ပါတဲ့เนาะဒါကြောင့်မလို့ဟာခင်ဖြစ်သူဥအောင်မြင့်မိခင်ဖြစ်သူဒေါ်နန်းအောင်မေတင်ဤရိုက်ထားတို့ခေတ္တခဏကြွောက်ပေးပါမကြမ်းနိုင်မမြင်နိုင်မသိနိုင်ကြားနိုင်မြင်နိုင်သိနိုင်ကိုင်းမှန်ရွာပိုင်တောပိုင်တောင်ပိုင်ရုပ်သူပုံသူအာကာတို့ရေသောနဲ့လေသောနဲ့ပြည့်စုံလို့ဆိုတော့ကြားမြေဗမာမင်းနဲ့နတ်မြတ်နတ်ကောင်နတ်ပေါင်းတို့ကနေပြီးတော့ဥအောင်မြင့်နဲ့ဒေါ်နန်းအောင်မီတင်တို့ကိုပြောကြပေးပါဥအောင်မြင့်ဒေါ်နန်းအောင်မီတင်တို့ဤကုသူကိုဝမ်းမြောက်မှုမောတာရုခေါ်ဆိုပြီးတော့မကျွတ်လွတ်သိင်ကျွတ်လွတ်နိုင်ပါသည်ကျွတ်လွတ်ပြီးမြင့်မြတ်တဲ့ပုံကားကိုရရှိခံစားဆန်သားနိုင်ပါသည်နော်ဤမဟာပထဝီမြေကြီးကလည်းအိုးထိမ့်ဆက်မှာတော်တော်ခါလို့တက်တည်မှုမှာတည်ပြီးတော့ပြောကြပေးပါဥအောင်မြင့်ဒေါ်နန်းအောင်မြင့်တို့ကုသိုလ်အမြယူတော်မူကြပါကုန်တော်တာဒူတာဒူတာဒူဥအောင်မြင့်ဒေါ်နန်းအောင်မြင့်ကုသိုလ်အမြယူတော်မူကြပါကုန်တော်တာဒူတာဒူတာဒူဥအောင်မြင့်ဒေါ်နန်းအောင်မြင့်ကုသိုလ်အမြယူတော်မူကြပါကုန်တော်တာဒူတာဒူတာဒူတော့ကိုအောင်မျိုးဦးနဲ့ဇနီးတို့ကလည်းဤကုသိုလ်ကြောင့်စီးပွားလှလှပါပြီးဒီလားထုတ်တက်ပြီးတော့အလူရည်သက်နဲ့မကွာလူရန်တိုင်းနဲ့သူများဖြစ်ကြပါစေဖုန်းတို့အာနုဘွေလေးကြီးပြင်းပြီးတုံငန်းကန်ကန်နေလဲစတဲ့ကိုထုတ်တက်အောင်မြင်ပါစေစုမကောင်းများပို့တတ်ပါတယ်เออကျွန်တော်တို့อ่ะเนาะตะบี้ขาวเลียขาวสุเลียดิอยู่ပြီးတော့မင်းဖက်ပဲขาวสุเลียလောက်ပြီးတော့ขาวสุเลียလောက်ပြီးတော့มาเนาะตะบี้တို့ดิမင်းဖက်จ้าดิดิโอซ่าดิเอโปรนี่อาลองชื่อดาดิกုံนี้หลบပြီးชั่วพုတ်ပြီးเตียวทุกข์ไปดาเล่เปลี่ยนซ่าไปเอโปรเว่ดามั้ยเนาะเออซ่าดิโหကျွန်တော်တို့อ่ะดิอลูชินเนี่ยหลุดาดาเนเนเล่มาเลยครับโหจ้ามาถั่วทวาจ้าได้อะป่ายใบไปจ้าถั่วทวาจ้าได้ลูกดิอาลองอ่ะเบน้าถ่าหลุถ่ามันไม่ดีเออยูตรุเลยไปป่าวาลาไม่ดีเอฟรอนเนี่ยก็เลยเบ้มาเลยไม่อยู่ป่าวเอฟรอนเนี่ยเปี่ยวนี่จ้ะเนาะเปี่ยวเนี่ยเน้เลยป่ะเนาะอะล่ะชื่อก็ชื่อดีเลยเนาะชื่อชื่อตอมตอมยาเนาะลุส่งไหนล่ะส่งไหนลูกโหโหซะป่ะเนาะอกုံลงเนาะมะเล่เพียงเลยเปลี่ยนพี่แล้วข้าวสุเลดิเนี่ยเนาะลูกขึ้นมาไอ้แต่ยังเป็นมันเนาะโอเคกูจี้สุป่ะเนาะคราวนี้เลยยังเป็นมันเนาะดิเอ๊ะลูกชินนี่เวยังคะเตอูชินเนี่ยเมตตาพูดอ่ะဖြစ်ပါတယ်เนาะเวยังคะเตญิงโนมุโดเยสวาติยาอุตโตชินอาลุงโนเวยังคะเตญิงจาวาสิเวยังคะเตญิงโนมุโดเยสวาติยาอุตโตชินอาลุงโน
ဝိယံခတိငြိမ်းကြပါစေဝိယံခတိငြိမ်းတော်မူသောမြတ်စွာဘုရားဥဒ္ဒရှင်အားလုံးကိုဝိယံခတိငြိမ်းကြပါစေသာဓုဆက်လက်ပြီးတော့ဓမ္မပိတိဒီရတရားမိသားစုတွေနဲ့တူမိုဘိုင်းဆွမ်းလောင်းသိန်းကြီးသူပြင်တော့အလူရှင်တို့နဲ့ပတ်သက်မှာဆက်သက်မှာတော့ဆွေရောင်းမျိုးအောင်ဘိုးအောင်ဘွားအောင်နေရာနေပြီးတော့တာထုအမှုမှာကော်စူဆောင်းသားနေကြတယ်ဒါကိုကျွန်တော်တို့အမြတ်တမ်းများပေးယူရတဲ့နော်အားလုံးပဲဖိဖိပေးပါဆွေရောင်းမျိုးအောင်ဘိုးအောင်ဘွားအောင်နေအောင်ဖောင်းနေအဲ့ဒီလိုရှိမိကိုချောက်ကနေတည်းမိကိုတော့ကျွန်တော်ကတော့ပြောပြောသူ့ကိုဒါတော့ဒီလိုဒီလောက်ကိုကောင်းတယ်လို့နဲ့ဝေယဝဆကုခင်ဗျာကိုပတ်တည်တာပတ်တယ်လို့ပြောတယ်အင်းရဲ့တော့ကိုအင်းနဲ့မိလို့ခင်ဗျာကျွန်တော်ကတော့မိဘနှစ်ပါးကိုမိဘနှစ်ဖက်မိဘကိုပိတ်ဖိတ်ပါတယ်မနော်အားလုံးပဲမိမိတို့သက်ဆိုင်ရာမိဘတွေကိုပိတ်ဖိတ်ပြီးတော့အမြတ်တန်းနေပေးဝေရန်ဖြစ်ပါတယ်မပေးဝေခင်မှာကြီးစုနေတဲ့သူတွေအားလုံးရောနော်ပတ်ဝန်းကျင်မှာရှိအောင်နှမျက်နှာကောင်းတဲ့ပေါင်းတွေရောနော်အထက်ဘွယ်အောက်ဝေတိရှိမြအနန္တစကြာရအနန္တနတ်မြမာတို့ရောနော်ကျွန်တော်တို့ကလုံးလုံးများစွာသောနော်ဒုက္ခိဒုက္ခိပုံသားတွေရောပေါ့နော်အားလုံးပဲမြစ်တာဖို့ပါမြင်လုံးလုံးများစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမိကင်းစေဝိငြိမ်းအေးကြပါစေလုံးလုံးများစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယမိကင်းစေဝိငြိမ်းအေးကြပါစေလုံးလုံးများစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယမိကင်းစေဝိငြိမ်းအေးကြပါစေသာဓုသာဓုသာဓုဆိုရပြီးကုန်တော့ပုဂ္ဂိုလ်တ ত্ত্ব ဝါတို့နဲ့အတူဤပဝင်းကျင်မှာတာတို့လုံးမောကိုဆူဆောင်းသားနေကြတဲ့နတ်မြတ်နဲ့ကောင်းတဲ့ပေါင်းလေးရှိပါတယ်သူပင်တို့ကမကြွမလွတ်သေးတဲ့ဟောရလောကသားတွေလည်းအများကြီးပါဟောနန္ဒဘာဝတွေသူပင်တို့ကယုတ်သူနတ်မင်းပေါင်းတို့နဲ့အတူဘုဘိုင်းဆောင်းအောင်သိန်းကိုစောက်ရှောက်ကုန်တော့ယုတ်သူနတ်မင်းကြီးပါမကျန်အလုံးစုံသောနတ်မြတ်နဲ့ကောင်းတဲ့ပေါင်းအထက်ဘွယ်အောက်ဝေတရှိပြန်နဲ့အနန္တဆက်ကြပါလားအနန္တနတ်မြတ်မှာပေါင်းတယ်နတ်မြတ်နဲ့ကောင်းတဲ့ပေါင်းကြီးသူအဖြစ်သာသနာတော်နတ်မင်းကြီး၄ပါးပါမကျန်အားလုံးသောဤတန်ကြီးအားလုံးကဤတန်ကြီးကကုသိုလ်ကြီးကိုကုသိုလ်အမြတ်ယူတော်မူကြပါဘုရားတာဒုတာဒုတာဒုကုသိုလ်အမြတ်ယူတော်မူကြပါဘုရားတာဒုတာကုသိုလ်အမြတ်ယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးပဲကိုယ်စိတ်တွေကကျမ်းမှချမ်းသာကောင်းကျိုးလိုဝါဆန္ဒတွေပြည့်စုံကြပါစေတတ္တဝါမှန်တွေတရားတွေချမ်းမြေ့တာရာရှိတော်မူနိုင်ကြပါစေခင်ဗျာ